Ghost Story World Channel ကိုချက်ချင်းအပင်းနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ထုံလွင့်တင်ဆက်ပေးချင်တာကတော့စာရေးသူတရိဆက်ကဤတာထားတဲ့ဝန်ကဏ္ဍကြော်တွင်ဆိုတဲ့စိန်ဝင်သားဝယ်အပိုင်နဲ့ဇက်သိမ်းမိုင်းကိုထုံလွင့်တင်ဆက်ပြမှာဖြစ်ပါရဲ့ရှင်။ဒီတော့ကျွန်မတို့ရဲ့ဇာတ်လမ်းကိုစလိုက်တော့မယ်။ကျမကတော့ခိုင်ပါရှင်။နောက်ဆုံးတော့သူတို့နှစ်ယောက်ဟာအန်ဒီရဲ့အတွေ့အကြုံကိုခက်ခက်ခဲခဲဖျက်ကျော်ပြီးတော့မရဏတောင်ရှိရာနဲ့ဇက်ဘက်ကိုရောက်ခဲ့ကြရည်။ အရင်ညအောင်ရောက်တဲ့အခါမှာတော့သူတို့စီးလာတဲ့ကားကိုလုံကြုံဆိတ်ချတဲ့နေရာမှာထားခဲ့ပြီးပစ္စည်းတွေမှုအတွက်လားရကောင်ကိုရှာဖွေဝဲယူပြီးတော့နှစ်ယောက်သားခြေကျင်ခရီးကိုစတင်ကြလည်တော်တယ်။တကယ်တော့နင်းတောင်တန်းတွေပေါ်နဲ့တောထဲကြီးတွေမှာလူနှစ်ယောက်တည်းခရီးသွားရတဲ့မှာအန္တရာယ်တော်များတဲ့အလုပ်တာဖြစ်နေတယ်။တခါတရံတောထဲထဲမှာဖျက်ကြောကြခြင်းကြောင့်ကြောက်မက်ဖွယ်ကောင်းတဲ့ဘူဇင်းတွေကိုတွေ့ရတယ်။ဒီနောက်တော့ဝိုက်မှာကြောက်ချီတွေအောင်မှကျင်းဖွဲနေတဲ့ဘူဇင်းတွေအများကြီးရှိတယ်။ကျွန်တော်တို့သတိနေသွားကြရမယ်နော်။ နောက်ပြီးတော့နည်းနည်းလေးမှောင်လာရင်လည်းတ واصل မကောင်းတော့ဘူး။ကျွန်တော်တွေ့ဘူးကြားဘူးတာကဘရူကောင်ဆိုတာမြေပွားတဲ့သစ်ဆွေးမြေကျင်းနေတဲ့မှာအနေများတာပဲ။ဒီလိုမှကြော့ကျက်လက်တဲ့ကြောက်တောင်တွေမှာနေတယ်လို့မကြောက်ဘူးသေးဘူး။ဒီဘက်ကဘရူကောင်တွေကမြေကျင်းမှာနေတဲ့ဘသူတွေနဲ့မတူဘူးဆရာ။သူတို့ကကြောက်တားမြေရောတောင်깟ဖဲ့ပြီးတော့ကျန်းခတ်နိုင်တယ်ဆိုတော့သူတို့ရဲ့အစွဲတွေဘယ်လောက်တောင်ထက်နိုင်မလဲဆိုတာသာစဉ်းစားကြည့်ပြတော့။ခမရပြောပုံအရဆိုရင်တောတောင်အန်ဒီရင်းနဲ့ဘရူကျင်းတွေကိုပို့ပြီးတော့တတိထားမဲ့ပုံမင်းတော့။တားရဲ့တရိတ်ဆန်တွေကအကောင့်ကြီးတွေဆိုတော့လှမ်းမြင်နိုင်တယ်။ အန်ဒီရ ਨੇ တွေ့လိုက်ရင်လေတူတင်ကိုတင်တိုက်ခိုက်လို့ဖြစ်နိုင်တယ်ဘဒူတောင်းဆိုတာပြားကောင်လိုပဲအရွယ်စားရှိတာနောက်ပြီးသူတို့ကတခြင်းမှဆိုရင်ထောင်ထဲတောင်းထဲစုနေကြတာဆရာကြီးဘလို့တိုက်ခိုက်ကြမလဲอืมခမရပြောတာနဲ့လမ်းရှောင်အောင်မအောင်ကြောက်လာပြီဗျﾞဒီလောက်လဲမကြောက်ပါနဲ့ဆရာကြီးကျွန်တော်ရှိနေတဲ့၍ဆေးအားအတွက်ဘာမှမဖြစ်အောင်ကျွန်တော်ကောက်ကွေးပြေးပါမယ်ကဲအချိန်ရှိတော့ဦးအလင်းအောင်ရှိတော့ဂူတခုကိုရှာစခန်းချရအောင် အဲလိုပြောဆိုကကြောက်တောင်တလုံးကြားထဲမှာရှိနေတဲ့ဂူဂူကိုရှာဖွေပြီးနှစ်ယောက်သားဂူထဲမှာဆက်ခံထားကြတယ်။တကယ်တော့ဥပန်ကောင်လေးတွေးဖို့ချိန်းဆိုထားတဲ့တောင်ဟာအင်မတန်ကိုကြောက်ဖို့ကောင်နဲ့တောင်တလုံးပဲ။တောင်ပေါ်တက်ဖို့စူးစမ်းရတဲ့သူမှန်သမျာလိမ့်ကြပြီးတော့ထေးကြတာပဲလေ။တောင်ပေါ်ကိုရောက်သွားတဲ့လူမှန်သမျာလေးတောင်အောက်ကိုဘယ်တော့မှပြန်မြောက်နိုင်တဲ့နော်။ဒါကြောင့်အဲဒီတောင်ကိုမ ரண တောင်ရဲ့လိုအမည်ပေးထားတာ။တဖြင့်အဲဒီတောင်ပတ်လည်မှာလူတွေမရှိကြဘူးပေါ့။မိုင်းတရားပတ်လည်အတွင်မှာတော့လူနေတဲ့ရွာတွေလိုမရှိကြဘူး။အဲဒီပတ်ဝန်းကျင်မှာနေဖို့မပြောနဲ့။ အနှံ့ရောက်အောင်တော့မတော်မဝင်ကြဘူးလေဘာကြောင့်လဲဗျအဲ့အိမ်နာတော့ရင်တေမဲကြီးထင်နေတော့မတော်မဝင်ကြတာဖြစ်မှာပေါ့ဒါဖြင့်အဲ့ဒီတောင်မှာလူမရှိဘူးလားမရဏတောင်ပေါ်မှာလူရတော့ရှိပါတယ်ဒါပေမဲ့သူတို့ကကျွန်တော်တို့တွေလည်းမဟုတ်ဘူးဘယ်သူတွေလဲလာမဖုံးတော်ကြီးပြီသူတို့ကတော့တောင်ပေါ်ရောက်ဘယ်လိုတက်ကြတယ်လဲအဲ့ဒီนี่တော့ကျွန်တော်မသိဘူးသူတို့ကတကောသိသိရှိလို့ဇန်ပြန်ပြီးတော့အတက်ဆင်းလုပ်ကြတာလားအဲ့လိုတော့လည်းဟုတ်မယ်မထင်ပါဘူးကျွန်တော်သိသေးရတဲ့လို့ပြောရမယ်ဆိုရင်အဲ့ဒီတောင်ပေါ်ကိုတက်တယ်လျှောက်ဝက်လမ်းတစ်ခုရှိတယ်လို့ကြားဖူးတယ် အဲ့လန်ကမြမပုဒ္ဓရာမြေဖက်တီရောက်တယ်လို့တော့လူကြီးသူမတွေပြောပြလို့ကြားဖူးတာပဲအခုခမရရဲ့တောင်ဝေယာဘာလဲမိတ္တကျွန်တော်တောင်ဝေယာဆရာဦးမရဏတောင်ကြီးရအောင်ပို့ပေးဖို့ပဲတောင်ပေါ်ရောက်အောင်တက်ဖို့အောင်ဘယ်လိုလုပ်ရမလဲအဲ့ရိတဆိတ်မပူပါနဲ့ဆရာရင်တကယ်လို့ဆရာဟာတို့တို့အလိုရှိနေတယ်လို့မှတ်ရင်ဒီနေ့မဟုတ်ဒီနေ့နဲ့တော့တောင်ပေါ်ရောက်အောင်ခေါ်သွားချမှာခမရအောင်ကျွန်တော်နဲ့ဒီဘာတွေလိုက်လာကြလို့မရဘူးလားကျွန်တော်အမြင်ပြောရမယ်ဆိုရင်အစီအစဉ်ထဲမှာကျွန်တော်မပါဘူးထင်တယ်တို့တို့ကျွန်တော်ကိုအတုံးချရမှာက ဆီဟောင်းမ ரண တောင်ရအောင်မဖြစ်ဖြစ်တဲ့ညီနဲ့ပို့ပြရမယ်တာဝန်လိုပဲထင်တယ်။ခမရစကားကြတာအံ့ဩရပဲ။ကျွန်တော်သဘောပေါက်လဲနည်းနည်းတော့ရှင်းပြပေးလို့မရနိုင်ဘူးလား။ကျွန်တော်နားလည်တယ်လို့ရှင်းပြပေးရမယ်ဆိုရင်တာမန်လူတွေမှာတော့သူစ ೇನೆ တဲ့သူရှိသေးတာပဲလေ။အိန္ဒိယယောဂီတွေမှာပဲဖြစ်ဖြစ်တိဘက်လာမှာဖုန်းတော်ကြီးတွေမှာပဲဖြစ်ဖြစ်တူတော်စင်တွေမှာပဲဖြစ်ဖြစ်သူစ ೇನೆ တဲ့သူသူကန္နာတဲ့သူရှိကြတယ်။အစင်းမြနေတဲ့သူတွေကတာဝန်ကြီးကြီးတွေယူထားကြတယ်လို့အောက်မှာအစဉ်အဆင်ရှိတဲ့သူတွေကလည်းသူတာဝန်တဲ့သူခြေပေါ်အောင်လုပ်ကြရတာလေ။ ကျွန်တော်တို့ကတော့တမန်ဆလောက်ပဲလုပ်ပေးကြရတာဒါဖြင့်ခမရရှံဘဲလာကပုံကူရင်းနဲ့အဆက်တွေရှိရတယ်တူလားအဲဒီလောက် setSelected မရှိပါဘူးကျွန်တော်စင်ကခိုင်းစရာတစ်ခုခုရှိရင်တတိယနဲ့အဆက်လောက်ပဲရှိတာဥပမာတစ်ခုပြောပြရမယ်ဆိုရင်ဖုန်ကြီးเจ้าတเจ้าမှာเจ้าမှာရှိတဲ့ကိုရင်เจ้าသားအလုံးကိုเจ้าနိုင်စရာတော့ကြီးကမမှန်မိဘူးဒါပေမဲ့အရေးတကြီးခိုင်းစရာကိစ္စပေါ်လာမယ်ဆိုရင်တော့ခိုင်းလို့စိတ်ချရတဲ့ကလေးတသွလွတ်ချထားတဲ့ကလေးကိုအမှတ်ရတို့မျိုးပေါ့ဥပ္ပံကောင်တွေကဘလို့အဆက်တွေရတာလေ ဥပ္ပံကောင်ကကျွန်တော်နဲ့တိခဲ့ကြတာကြပါပြီ။သူကဒီဘက်နေအောင်မကြခနလားလေးရှိရလေ။သူဒီလိုလားတိုင်းကျွန်တော်ကိုခေါ်ပြီးတော့တောင်းလို့ရှိတယ်။သူကဒီဘက်ကိုဘာကြောင့်မကြခနလားလာလဲ။ခမးသိသလား။ဟွန်းမသိဘူး။ဒါပေမဲ့မနက်တောင်တဝိုက်ကိုတော့မကြခနတော့လို့ရှိတယ်။တဝိုင်းလဲကျွန်တော်ကလမ်းပြပေးရတာ။ဒါကြောင့်ဒီလမ်းဆိုရင်လမ်းမကြီးတွေတောင်မှကလှုပ်ဝက်လမ်းနေရာဆအလုံးသိနေတာပေါ့။အဲ့ဒီအခါကျမှအန်နီယဲခက်ကဲရီနဲ့ကြုံတိုင်းလွမြောက်ရလမ်းတစ်ခုမဟုတ်တစ်ခုသိနေတဲ့လမ်းပြမိတ်တိုင်းရဲ့အရေးချင်းကိုအတိမတ်ပြုတ်နေတော့တယ်။ တရောက်ထဲအတွေ့ကောင်းနေစမှာနားထဲမှာပြားကောင်တွေအုပ်စုလိုက်ပြန်တန်းလာတဲ့အသံမျိုးကြားရတဲ့အတွက်အပြင်းဘက်ကိုလှမ်းကြည့်လိုက်တယ်။အဲ့ဒီအသံတွေကြောင့်အိပ်ပျော်နေတဲ့လမ်းပြမိတ္တတော်ကလန်နိုးလာတယ်။ဘာတန်းတွေလဲမသိဘူး။ပြားတွေအုပ်လိုက်ပြန်နေတဲ့အသံမျိုးပဲ။ဟင်?ပြားတွေပြန်တက်လာတာပါလား။ကျွန်တော်တွေ့ခဲ့ဘူးသမျှပြားတွေထဲမှာတော့အတော့အကောင်ကြီးရဲ့ပြားတွေပဲ။ပုံလုံးလေးတော့ကိုရှိလိုက်မိ။အဲ့ဒါပြားတွေမဟုတ်ဘူးဗျ။ဘီတူတွေပြန်တက်လာတာ။ဟင်?ဒါဆိုဒီကူတွေကိုလလိုက်ရင်တော့အထက်ပဲ။ဂူတွေမှမိဖို့ရှိတာပဲမလာပါဘူး။ ဒါပေမဲ့အချိန်အခါမဟုတ်ဘဲနဲ့ဘာကြောင့်ဘသူတွေထပြက်နေရပါလဲသူတို့ရောအဲဒီလိုမျိုးဘသူတွေပြန်ရကြီးနေစမှာပင်မြေကြီးတွေကြွာတက်လာပြီးမဲမဲတရံတခုမြေအောက်ကနေတက်လာတယ်။တခြားမဟုတ်ဘဲလာမားဖုံးတော်ကြီးတစ်ပားပင်ဖြစ်တယ်။လာမားဖုံးကြီးမှာဘသူချင်းတွေကနေတက်လာပြီးတော့၎င်းကိုယ်ပေါ်မှာတွေ့ကက်နေတဲ့ဖုံမုံတွေကိုတက်ခါချနေတာ။ဘသူကောင်တွေကသူ့ရဲ့ပတ်ဝန်းကျင်မှာဝေ့ပြန့်နေကြတော့လေသူ့တို့ရောရမ်းမမူပဲ လာမာဖုန်းတော်ကြီးကမီးအောင်ရှိနေတဲ့သူတို့ကူဘက်ကိုတချန်လှမ်းကြည့်ပြီးတဲ့နောက်အရှိဘတ်တောင်ကျော်တိုင်းဆင်းသွားလီတော့တယ်။ဒီလာမာကြီးကဘဒူကျင်းကြီးကိုထွက်လာပါလား။ဒီထည့်ကိုဘာဝင်လုံနေရလဲ။တချို့လာမာကြီးရိဆိုရင်ဘဒူကျင်းနဲ့မဟုတ်ဘူး။မွေတွင်တို့တာရဲတွင်နေထဲမှာပါဝင်ပြီးတော့တရားကျင်းလေးရှိရလေ။တရိစံကြီးကအနေမပီးကြဘူးလား။မပီးပါဘူး။လာမာဖုန်းတော်ကြီးရဲ့ကြင်ဆင်အတော်များများမှာမြစ်တာတတ်ပို့လို့ခြင်းကိုပြုလုပ်တတ်ကြတယ်။သူတို့ကမြစ်တာတရားရဲ့စွမ်းအားကိုယုံကြည်ကြတယ်။အရာရာကိုမြစ်တာတရားနဲ့လွှမ်းခြုံနိုင်မှုအကြီးကထာတာ။ သူတို့မှာမြေတားဆက်ကွင်းဆိုတဲ့တဲ့တွေရှိတယ်ဒီမြေတားဆက်ကွင်း ਨੇ လွှမ်းခြုံထားရင်ဘလို့အန္တရာယ်မျိုးမှမနှောက်ယှက်နိုင်ဘူးလို့ယုံကြည်ခြင်းနဲ့တာရဲတွင်းနေတဲ့ထီဝင်ပြီးတော့တရားအထုတ်ကြတာလေဒီထက်စမ်းကြတာတွေရှိသေးတယ်တချို့လာမကြီးတွေဆိုရင်အလေးရောက်ရှိတဲ့ကြာကူတွေတာရဲတွင်းနေတဲ့ area ကြီးမထွက်တော့ဘဲနဲ့နှစ်ပေါင်းများနေချိန်ပြီးတော့နေသွားကြတာရှိရလေအဲဒီလိုနဲ့သူတို့နှစ်ယောက်လှမ်းကြည့်နေစမှာပင်နှင်းတော်င်းမှာတဝီဝီပြန်တန်းနေတဲ့ဘီတူကောင်းတွေမှာ၎င်းတို့ကျင်းရှိရာကိုတစားတစားနဲ့ပြန်ဝင်သွားကြရာအတန်ကြာတဲ့အခါကြမှာအဲဒီတဝိုင်းမှာပြန်လဲတိတ်ဆိတ်သွားလို့တော့ နောက်ထာနှစ်ရက်သုံးရက်ခန့်ခရီးဆက်ကြတဲ့အခါမ ரண တောင်ကိုလှမ်းမြင့်နေရတဲ့နေရာကိုရောက်လာကြနေတော့တယ်ကျွန်တော်တို့ဒီတောင်ကြောကြီးပေါ်ကိုတက်လိုက်ပြီဆိုရင်မ ரண တောင်ကိုလှမ်းမြင့်လို့ရပြီလှမ်းမြင့်ရပြီဆိုတော့ခရီးတော်နှီးနေပြီပေါ့อืมနှီးတော့နှီးပါပြီဒါပေမဲ့အဲ့ဒီတောင်ကြောကြီးကိုဖြတ်ရအောင်မေးအနည်းဆုံးတော့နှစ်ရက်သုံးရက်လောက်ကြာဦးမှာအဲဒီလိုနဲ့တို့တို့နေရာဟာဆိုရင်တော့လੂနှစ်ယောက်နဲ့လာတကောင်ကိုတောင်ကြောပေါ်ကိုရောက်အောင်လို့အတော်လေးကြိုးစားတော့မှရောက်ကြနေတော့တယ် ပုတ်ပားတောင်ကထိတ်ပြီးတော့မမြင်လာတဲ့အတွက်တောင်ထိတ်ကုံမြင်ရတော့လေအဲ့ဒီတောင်ကတော့ပုတ်ပားတောင်နဲ့သာတူတာမြူနှင်းချကိုထိုးပေါက်ပြီးဝင်ရောက်သွားနိုင်အောင်လို့တောင်ထိတ်ကုံမြင်နိုင်ရပါပဲဥမှပြရမယ်ဆိုရင်မိုးပေါ်မှာမြေပြင်တို့တိုင်တိုင်တလုံးထိုးဆိုင်ချထားရတဲ့တူလာတယ်။အခုလမ်းမြင်နေရတဲ့တောင်ဟာမရဏတောင်ပဲအခုမြင်နေရတဲ့အတိုင်းပဲတောင်ပတ်ဝန်းကျင်မှာသစ်ပင်ဝါးပင်တွေလည်းမရှိဘူးဒိပက်လဲမှာလည်းကြောက်စွံ့ကြောက်ချွန်နေမရှိပဲနဲ့လုံးချော်ကြီးတောင်ထိတ်ကုံလည်းမမြင်ရတော့ဘလောက်မြင်နေဆိုတာမခံမနိုင်ဘူးလာမဖုံးတော့ကြီးတွေက တောင်ကြီးကနေတောင်ပေါ်ရောက်အောင်တက်နိုင်မှာတော့အပေါ်တက်လို့ရတဲ့လှိုွက်လမ်းဒါမှမဟုတ်လှိုွက်တဲ့နင်းတနည်းနည်းတော့ရှေ့ရမှာမဟုတ်ချဘဲနော်မြမနိုင်ငံမှာရှိတဲ့ပုပားတောင်ကလေးဆိုတာအခုလိုမတ်မတ်ထောင်ချီပဲရှေးခါကဆိုရင်တော့အခုလိုအပေါ်တက်လို့ရတဲ့လှေကားတွေပါရင်မရှိသေးဘူးတဘာဘာတိုင်းမှရှိသေးတာအဲဒီတော့ကတော့တောင်ထိပ်မှာတက်ပြီးတော့ဒိတ်ထိုင်ဝင်ကြတဲ့သူတွေရှိခဲ့ကြတာပဲလေဘလို့တက်လာတာလဲတိတ်တိတ်တကုန်းနဲ့တက်ကြတာလားမဟုတ်ပါဘူးပုပားတောင်ကလေးရဲ့ထိပ်ပိုင်းမှာနှွေရှင်ကြီးတွေရှိရလေအဲဒီနှွေရှင်ကြီးတွေက ဘာတက်ခါဆိုလို့တောင်ကြီးကိုရေတောက်ဖို့ဆင်းလိရှိတယ်အပေါ်ဝ áo ကိုဆင်းချနေတူရီကနွယ်ရှင်ကြီးတွေဆင်းနေခြင်းကိုစောက်ပြီးတော့ဆင်းရတာအပေါ်တက်ချနေတူပါလေနွယ်လက်တံကြီးတွေကိုဖတ်ပြီးတော့တက်လိုက်အောင်နဲ့ကိုမတီဒေးတာကလွဲပြီးအခက်ခဲရီမှာခတ်ပေါက်တစ်ခုတော့ရှိကြတာပဲဆရာယူဆတော့ကျွန်တော်လက်ခံပါတယ်ဒါပေမဲ့ကျွန်တော်တို့လိုမြန်တထွားတမိုင်းလောက်ရှိတဲ့တမန်လူတွေဖို့ကတော့တော်ယုံလူဝတ်ချက်တွေကိုဖြည့်သိမ့်နိုင်မှာမဟုတ်လေဗျဒီလိုနဲ့နှိမ့်လေပိုင်းခြင်းကိုရောက်တဲ့အခါပတ်ဝန်းကျင်အနေထားမှာတိတိတသားပြောင်းလဲသွားတော့တယ် သူတို့နဲ့တူပါလိုက်လားကလေတရှူရှူတရှဲရှဲနဲ့ခနာမကြီးဖြစ်လာပြီးဒါနှိမ်မုံနိုင်ကြတော့မဲ့လက္ခဏာပဲဆရာကြီးတဏီယာမှာသာဝင့်နေတော်ပြုအပောင်မောချင်းလိုက်တော့ကောင်းငယ်မြေတစ်ခုလုံးမှာညိုမှိုင်းနေတယ်။ဆဆွာရှိနေတဲ့အလင်းရောင်ဖြော့ဖြော့လေးတော့ပြောက်껙သွားပြီးအအေးကလေတစ်ချိန်တည်းတစ်ချိန်ပူလာတယ်။ပူပြီးတော့ပြင်းထန်လာတယ်။အဝဲဆားတွေကိုထိုးပေါက်လာပြီးအသားအော်တာမှထိုးပေါက်သလိုခံစားနေရတာ။နှာရဲမှာလေးပြင်းတိုက်ခတ်တာမှလွယ်ပြီးတခြားအတန်မျိုးမကြတာတော့ပဲ လမ်းပြမိတ်တာတောင်လည်းမကြရလမ်းအော်တန်မျိုးလည်းတစုံတစတာမှမကြရတော့ပြီလေရရောမသွားပဲနဲ့တကြောပြီးတကြောတိုးရီတိုးရီလာလေနဲ့တူပါလာတဲ့နှဲမောင်နှင်းကလေးကကိုဘောကိုတရက်ချမ်းကြဆင်းနေရဒီအတိုင်းဆက်နေပါကမကြခင်နှင်းတူအကူရောက်သွားပြီးဘလို့မှပြန်တန်းနိုင်တော့မှာမဟုတ်ပြီအတန်ကြာတဲ့ခါမှာတော့အပေါ်ကပ်ကအတန်တွေအနှဲငယ်ရောကြသွားနေတယ်ဒုစီကောင်မူစင်းနှင်းတွေကတော့အဆက်မပြတ်ကြာမြဲကြာနေတာတောင်ချားမျက်နှာပြေရတော့ပိန်လို့ပိတ်ခင်ဖြစ်နေတာ စိမ့်မချတဲ့အတွက်နေရာမှာညင်နေပြီးတော့လေပြင်းတိုက်ခတ်တဲ့တွေရဲဆဲသွားတော့မှတောင့်တင်းနေတဲ့ခြေလက်တွေကိုစူးစားလှုပ်ရှားပြီးအပေါဝမှာပိတ်ဆို့နေတဲ့နှင်းခဲရစ်ကိုဖေရှားအပေါ်ကိုပြန်တက်ကြလာရတယ်။အနေငယ်နှွေးပူပြီးတော့နေသားထိုင်သားရှိတော့မှပတ်ဝန်းကျင်ကိုကြည့်ပြီးမုံတိုင်းကညင်သွားပြီးလေရှင်ကလည်းရော့ချသွားပြီးပစ္စည်းတင်တဲ့လားကလည်းဘယ်ုံရောက်သွားလဲမသိတော့ဘူး။အစုံးစမမြင်နိုင်တဲ့နှင်းခဲပြင်ပေါ်မှာတက်ရှိတဲ့တော့မှဆိုလို့သူတယောက်ထဲသာရှိနေတာ။ငါဒီတိုင်းနေလို့တော့မဖြစ်ဘူး။ ໃຈနှင်းတော့ແມ່သွေးခဲ့ပြီးတော့ຕີຕົ້နိုင်ໄດ້ມະນັດເລມມາໄປຢາດີອຸໂລຊິນທີ່ລົ່ວມາອະຄຸມໍມອງກິນດີຕະຍາແຕກຄູກູນີ້ຍາຕະຄູເດພາມາພິດເລີຍຕ ુહા ຫນຶ່ງແກ່ໄດ້ໄປຫນີໄດ້ກູປောက်ແທ້ກູໂຕຫືເອເທ້ມາລັດໄນດະແມ່ກູທົ່ວໄປຂໍທູ້ຈີດໍກູກະອັດເດອຸຈེ་ໄດ້ອະຕວມາດໍບໍ່ມາມະຊິໄປດັ່ງຈາອະເນງແງເດໃຊ້ຕະຕາຍຍາຍາໂຕໄດ້ໃຊ້ຊາດໍມາເລລົ ကူထဲမှာတ냐အိပ်ပြီးမနက်လင်းတော့မှရာဒီဦးတို့ခြေနေကိုကြည့်တခုခုလှောက်ရပေတော့မေအဲ့ညာဆောင်းမရှိပဲနဲ့ကူထဲမှာအရင်မနက်လင်းမှာကအင်းလုံးတဲ့အတွက်သွေးခဲပြီးတော့တေးသွားနိုင်တယ်ဒါပေမဲ့မတတ်နိုင်တော့ဘူးအကောင်းဆုံးခြေနေကဒါပဲရှိတယ်ဒီတ냐တော့ကူထဲမှာအဲ့ကိုအေးရမယ်တေးကံမရောက်တတ်မပြောက်ဖေနဲ့တ냐တာကုံလုံဘုဒ္တာဆုတောင်းရတော့မှဖြစ်တာပေါ့အဲ့လိုဆုံးဖြတ်ပြီးဂျောဘိုးအဲ့ကိုချအထက်မှပြည့်စေးတွေကိုကြည့်လိုက်တယ် ကင်မရာတလုံးဒါတစ်ချောင်းရိုက်ခါကြောင်းအနေငယ်အဝဲစားတစ်ချို့ ਨੇ လမ်းပြအိမ်မြောင်တစ်ခု ਨੇ တခြားပြည့်စည်အနေငယ်တာကျန်တော့တယ်အခုချိန်မှာပအောင်ကြောင်းထုံး ਨੇ ချောကလက်ကိုစားပြီးရေတောင်းလိုက်တယ်အရသာရှည်ခြင်းမရှိခြင်းတတ်ဝမ်းပြေးဖို့တာအရေးကြီးတာခဏကြာတော့ဂူရဲမှာမှောင်သွားလေပြီညစီကိုအသာမြိတ်ထိုင်းရင်း ਨੇ သူရင်းစိတ်ကရခင်အကြောင်းရီကိုပြန်တွေးမိတယ်ရန်ကုန်မှာတတောင်းတတတာချိန်တွေလိုလေသေးမရှိတဲ့စားနေရခါတွေမိမိပိုင်းဆိုင်တဲ့အဥ္စာပြည့်စည်တွေ အခုချိန်မှာတော့နှင်းသားပြေမှာတရှိတတတ်တော်ဝဟွေသူတိုယောက်ထဲသာရှိနေတယ်။ဒုစေကမှုကြောက်တုံးကြောက်တောင်တွေအတွင်အဲ့လိုအတွင်တရံတွေနဲ့ဖွဲ့စည်းထားပုံတော့ကောင်းစွာမြင်ရတယ်။မျက်စီတစ်စုံမြင်နေရတဲ့တောင်စောင်းတွေကိုတစ်ချမ်းမြောကြီးရင်းနဲ့တောင်စောင်းတိုင်းဆင်းလာခဲ့တဲ့ခြေကုတ်တိုင်းလက်ကုတ်တိုင်းအသေးချာစိတ်ချလောက်တော့မှတိတ်တိတ်ချာချရရဲ့တဲ့တဲ့ဆင်းလာဝင်ကျန်းတာဖြစ်နေတယ်။ပထမတော့နေရောင်ကြီးရဲ့အလင်းရောင်လိုထင်လိုက်တော့လေအသေးချာကြီးတော့အဲ့ဒီအလင်းရောင်ကတနေရရနေကွတ်ပြီးမှန်ထိုးပြနေတဲ့ကဲတူအလင်းရောင်တွေဖြစ်နေတာ။ အဲ့ဒီနေရာမှာဆိုရင်တော့မိတာပြခဲ့တဲ့မ ரண တောင်ရှိရာနေရာဘက်သားဖြစ်နေတယ်တကယ်တော့အဲ့ဒီအရင်းအယံတွေဟာတာမန်အရင်းအယံမဟုတ်မှန်းတော့စိတ်ထဲမှာအလိုလိုသိနေတယ်ငှားဟိုတရားဟောကအချက်ပေးနေတဲ့ပုံစံမျိုးပဲဘာမဖြစ်ဖြစ်အဲ့ဒီနေရာကိုပဲမှန်းပြီးတော့သွားရမယ်လက်မနာရီကိုကြည့်လိုက်တော့မိုးလွဲ၃နာရီကျော်နေပြီဒီတညလောက်တော့လေလုံမိုးလုံနဲ့နှေးနှေးထွက်ထွက်နားလို့ရမှဖြစ်လိမ့်မယ်ဒီအတိုက်ဆူတွေ့ခဲ့ပြီးတော့ထေသွားနိုင်တယ်အဲ့လိုတွေ့ကမမှောင်ခင်မှာလုံကြုံနှေးထွက်တဲ့နေရာတစ်ခုကိုရှာဖွေနေတော့တယ် ဖျားចေ皮皮ာင်းပြက်ကြီးပါလား။ဘာပဲဖြစ်ဖြစ်ဒီတညတော့ဒီចောင်းပြက်ထိမ်မှာဝင်တော့မှာဖြစ်တော့မယ်။ចောင်းပြက်ကြီးမှာတောင်းလေးတက်အစားအုဖြစ်ရရှိတော့လေအမိုးကရီကတော့ပြည့်စည်ရွှေရည်နေပြီ။ညီမောင်ကအထုပ်ကလေးကိုကြောပိုးပြီးចောင်းဆီကိုတက်လာတဲ့လေကားထစ်တွေအတိုင်းအပေါ်ထပ်တက်သွားတာ။ចောင်းပြက်ကြီးရှိရာတောင်မော်ကိုရောက်တဲ့အခါအဲ့ဒီຈောင်းကြီးမှာနောက်ဖက်မှာရှိတဲ့ကြောက်တုံးတုံးပေါ်မှာတီးကြဆက်လုပ်ခဲ့ကြောင်းကိုတွေ့ရတယ်။အထဲကိုရောက်တဲ့အခါမှာဖိယိုဖယေးကြ ಾಣ နေတဲ့ကြောက်တုံးအကြီးအသေးမျိုးစုံလုံးနဲ့ရှုပ်ပွားလျက်ရှိနေတယ်။ စည်းမရတဲ့ကြောက်တုံးကြီးတုံးကအခန်းထဲကိုကြာနေပြီးတော့အခန်းနရဲ့တဝက်မှာပြုတ်ကျနေလိမ့်ပြီးသူဟာကြောက်တုံးကြီးနောက်ဖက်ကိုလှန်ကြည့်လိုက်တဲ့အခါရေခဲနှဲယူရှာသွားတဲ့ဒဏ္ဍာန်တစ်ခုကိုမသိမကွဲပြုတ်လိုက်တယ်။သူ့စိတ်ထဲမှာထင်ကလေးဖြစ်သွားတဲ့တေးကြောင်စောင့်ကြည့်တော်လေနောက်ထပ်ထိုးချမှုမတွေ့ရတော့မှကြောက်တုံးကြီးနောက်ဖက်ကိုကြွကြည့်တော့ဘာမှမရှိတော့ပဲ။ဆဆူကကြောက်တုံးကြီးနောက်ဖက်မှာတစုံတစ်ခုကိုအသေးချာမြင်လိုက်ရတာပဲ။အခုကျတော့လေဘာမှမတွေ့ရတော့ပြန်ဘူး။ဆန်းလာတော့အတော့ဟုတ်ဆန်းနေဝိညာဉ်တွေပါရင်များဖြစ်လိမ့်မလား။ ပထမဆုံးစိတ်แท้မှစိုးရင်ကြောင်းရုံမှုဖြစ်လာတဲ့အတွက်ကြောင့်တအုပ်ကိုပြန်စင်းရစိတ်ကူးမိသေးတယ်။ဘာထုမှလဲနှင်းတော်ရေပြန်စင်းတော့လေအဲ့စီယာနေရာမရှိတာနဲ့သွေးခဲပြီးတော့တည်မှာပဲလေ။ဒီຈောင်းပေါ်မှာမှလုံလုံကျုံကျုံရှိသေးတယ်ဖြစ်ချင်းအားဖြင့်ပြန်မစင်းတော့လို့ဆုံးဖြတ်ပြီးအခန်းထဲမှာတ냐တာနာခုနိုင်တဲ့နေရာကိုလိုက်လံရွေးချယ်လီတော့တယ်။အဲဒီလိုမျိုးလုပ်နေစမှာပဲကြောင်းကြီးအစွန်ဘက်တနေရာစီကနေနေရန်ပြူကြတဲ့နေရာကိုကြားလိုက်တယ်။နေရန်တွေတဝုန်းဝုန်းပြူကြနေပါလား။ဒီနေရာမှာနေလို့ဖြစ်ဖို့ထက်နဲ့ အဲ့ဒီစိတ်ကုန်းတဲ့သူပြစည်းပြေကိုချက်ချင်းပြန်တဲ့အဲ့ဒီနေရာကနေထွက်ခဲ့တယ်။အခန်းထဲကအပြင်ထွက်လိုက်တော့နှင်းခဲတွေတိုက်ခိုက်နေတဲ့လေဟာပြင်ထဲကိုရောက်သွားတာ။ရေခဲတုံးကြီးမှာတံမောင်းများစွာလေးတွေအတွက်အောက်ဖက်မှကြောင်ဆုံတချို့ကမှပိတ်ကြသွားလေတယ်။အပေါ်မော့ကြည့်လိုက်တော့သူ့အပေါ်ကမိုးနေတဲ့ကြောင်ညံတွေမှာအဲဒီလိုကဲတဲ့ရေခဲတုံးမျိုးအများအပြားတွေကနေလှမ်းမြင်နေတဲ့အတွက်ထိတ်လန့်သွားလိုက်တယ်။ဒါကြောင့်ချက်ချင်းကြောင်းပြတ်ကြီးတွေကိုပြန်ပြေးဝင်ရပြန်နေတဲ့ အဲ့ဒီခိုင်းပါပဲနောက်ဖက်မှာဝုန်းကနေအတန်ကြားရတဲ့လှဲ့ကြည့်လိုက်တော့ဆော့ဆော့ကသူ့ရဲ့နေရနေရကိုအပေါ်ကရေခဲတုံးကြီးတုံးပြုတ်ကျလာပြီးအဲ့ဒီနေရာမှာကြောက်စိုးများပဲကြောက်ထဲကိုပြုတ်ကျသွားတာလှမ်းမြင်လိုက်ရတယ်။အဲဒီလိုနဲ့နောက်ဆုံးမှာတော့ပိတ်ထားတဲ့အခန်းတခန်းစီကိုယောက်သွားတယ်။ကြောင်ပြက်ကြီးအတွင်းမှာသူ့ရှာဖွေရန်တခန်းသာကျန်တော့တယ်။ချိန်ထဲမှာဇဝေဇဝါနဲ့ပိတ်ထားတဲ့အခန်းတကားကိုတွန်းဖွင့်လိုက်တဲ့အခါအခန်းလေမှာမိတော့တွေနဲ့အရှင်ရနေတဲ့မိဘို့တဟုကိုမြင်နေတဲ့အတွက်များစွာအံ့ဩသွားတယ်။မိဘို့ပြေးမလာဲဟင်းရီရအဆင်တဲ့ ဂျန်တော့ရဲ့အခန်းလေးကိုဝင်ကြည့်တော့လေဘာတူမှမတွေ့ရပါဘူး။အပြင်ဘက်ကိုထွက်ကြည့်ပြီးတော့ပြန်လှည့်လိုက်တဲ့အချိန်မှာတော့အခန်းထောင့်တစ်နေရာမှာယက်နေတဲ့လူတစ်ယောက်ရဲ့သဏ္ဍာန်ကိုမသိမကွဲတွေ့လိုက်တယ်။အသေးချကြည့်လိုက်တော့လေဘာမှမတွေ့ရပြန်ပြီ။စိတ်ထဲမှာတော့ဥပန်ကောင်းရဲ့ပုံရိပ်လိုလိုလမ်းပြမိတ်ဓာရဲ့ပုံရိပ်လိုလိုမသိမကွဲနဲ့ရှိနေတာ။ဘာပဲဖြစ်ဖြစ်အခုလိုအချိန်မျိုးမှာမိဘုံတဘုံရခြင်းကတော့သူ့အတွက်ရေနာပစ္စည်းအထောက်တထောက်နဲ့တွေ့ရတာထက်တောင်မှဝမ်းမြောက်ဖွယ်ရာဖြစ်နေတော့တယ်။ မီးဘုံနဘေးမှာထိုင်ပြီးတော့ပါလာတဲ့အစားအသောက်တွေကိုထုပ်ဆိုင်းရပြင်လိုက်စဉ်မီးဘုံနဘေးမှာတစုံတရာကားလှုပ်ယမ်းသွားပြီးပြာမောင်းတွေကလွင့်ဆင်သွားလေတယ်။ထိတ်ကြပြီးကြောင်ပြက်ကြီးအတွင်းမှာသူ့နှဲအူမမြင်ရတဲ့ဝိညာဉ်တစ်ခုရှိနေပြီ။အဲ့ဒီဝိညာဉ်ကမိမိကိုဒုက္ခပေးလိုဟန်ရှိပဲနဲ့အခုကြီးပေးနေမှရိပ်မိပြီးတော့အနေငယ်တော့ကြောက်စိတ်ပြေးသွားတယ်။အဲ့ဒီနေညာကအနောက်ဆက်ကင်းစွာနဲ့အရာတွေအတွက်အိပ်ပျော်ရမှာနိုးလာတဲ့အခါအာရုံတွေပြန်ပြည့်နေပြီးမီးဘုံမှာမီးတည်နေလေပြီ။သို့တော့ မိဘဘနဲ့ပေးမှရှိတဲ့ကြမ်းမြေပေါ်မှာမီးသွေးခဲနဲ့ရေးထားတဲ့အစာတောင်းနှောင်းကိုတွေ့ရတယ်။သွေးမရှုံးနဲ့မ ரண တောင်ကစောင့်နေပေကံကောင်းနေတဲ့ဘန်းကောင်။ဟမ်ဒီစားညာရောမရှိပါဘူး။အခုကတူလာရေးထားတာပါလေ။အဲလိုဇဝေဇဝါနဲ့တွေ့တော့နေစဉ်သူရှိနေတဲ့ចောင်းပြည့်ကြီးတို့ကတိတ်တိတ်တုံလာတာကိုတရိပ်ပြူလိုက်တယ်။ဟမ်ဘာဖြစ်တာလဲ။ငလင်းလောက်တာများလား။အဲလိုတွေ့နေစဉ်အပေါ်မှចောက်တောင်းကြီးတွေကနေရအနှံ့အပြားကိုတဝန်းဝန်းနဲ့ပြုတ်ကြလာရာပြည့်စည်တောင်မှမသိနိုင်တော့ဘဲနဲ့ ကိုယ်လုံယုံပြီတော့ထွက်ပြေးရလည်တော့တယ်သူအောက်ကိုရောက်တာနဲ့လှမ်းကြိလိုက်တဲ့အခါမှာကြောက်တုံးကြီးတွေပြိုကျလာတဲ့အတွက်ကြောင်ပြတ်ကြီးတစ်ခုလုံးတဝုန်းဝုန်းနဲ့ပြိုကျသွားတော့ကိုနောက်ဆုံးမြင်လိုက်ရလည်တော့တယ်တကယ်တော့ခားဝက်ခားစားတာရှိတဲ့အဝိဋ္ဌေကိုတစ်ခုနည်းတောင်တန်းတွေပေါ်မှာအဖေါ်မပါဘဲတ ිය ောက်ထဲဖြတ်တန်းရတဲ့ကိစ္စမှာလွယ်ကူတဲ့အရာတော့မဟုတ်ပြီကြောင်ရွှေခြိုင်းချာဘက်ကနေအကာအကွယ်ယူအတန်ကြားရဘက်ကိုတိုးသွားရညှိညူတန်မှာပုံမူပြီးတော့နေကက်စွာကြားနေရတယ် ဒီမှာမှာအခုလိုအခြေအနေမျိုးမှာဘဝတူလူတယောက်ကိုတွေ့လိုက်တဲ့အတွက်အားရှိသွားတော့လေအသက်မရှိသေးရလားလို့စိုးရိမ်စီဝင်ပြီးအဲ့ဒီသူရှိရာကိုရှောက်သွားရအနာရောက်တဲ့အခါမှာတအံ့တော်ဖြစ်ရတယ်။နှင်းတော်ရဲမှာလဲချနေတဲ့သူဟာတခြားသူမဟုတ်ဘဲမိတ္တသာဖြစ်တယ်။မိတ္တမိတ္တဟမ်ဆရာဆရာမသိဘူးနော်ကျွန်တော်ဘာမှဖြစ်ဘူးခမရဘာဖြစ်နေမလဲကျွန်တော်ဒူးမှကြောက်တုံးနဲ့ဆောင့်မိတာလို့ဒဏ်ရာတစ်ခုရထားရဲ့ဆရာရင်နောက်ပြီးတော့အပြားလဲဝင်နေတယ် ကျွန်တော်မှလည်းလွယ်အိတ်ကမပါတော့ဘူး။ဒိုင်အောင်စေးထိုက်စရာဘာမှမရှိဘူး။စေးမပူပါနဲ့ဆရာ။ဒီရေခဲတောင်ပေါ်မှာတဘာဝစေးမြစ်စေးဦးတွေပေါ်ပါတယ်။ရှိပတိစေးပင်ဒါမှမဟုတ်ခန့်တောင်မြင့်နဲ့မချိအူတခုခုရရင်လည်းဖြစ်တယ်။ရှိပတိကဘလို့အပင်မျိုးလေ။ तू ကပေတပေါင်းချုံမြင့်နဲ့ရေခဲတောင်တန်းနေပေါ်မှာပဲပေါန့်လေးရှိတာ။ပိုးကောင်ဘဝနဲ့၆လနေတယ်။စေးနွယ်ဝင်ဘဝနဲ့၆လနေတယ်။နောက်တော့ဆရာကိုကျွန်တော်ရှာပေးပါမယ်။ဒီတောင်ပေါ်မှာခန့်တောင်မြင့်နဲ့မချိဦးတွေကတော့နေရာနဲ့မှာရှိတယ်။အခုလုံးညောင်ကြီးနဲ့တွေ့လို့ ခြေကဲတွေပျော်ကြရတဲ့ချိန်ဆိုရင်တော့ရှာလို့ပိုးလေတာပေါ့ဒီလိုနဲ့ဝဆေပိုင်နဲ့ရေနှင်းကိုဆူအောင်တည်ပြီးခံတောင်းမြစ်ကို샤ဖွေတွေ့ရှိရတဲ့အတွက်ပြုတ်တိုင်လိုက်ရနှစ်ခွက်သုံးခွက်တိုက်လိုက်ုံနဲ့လမ်းပြမိတ်တိုင်းရဲ့ယောကမှာပျောက်ကင်းသွားပြီးတော့ဒူမထန်ရလေအတော်အတန်တသက်တာသွားလေဆီယာနင်းမုန်နိုင်ကြတော့ဘယ်လိုဖြစ်သွားလဲအဲဒီလိုလမ်းပြမိတ်တာအမိတဲ့ခါမှာနေမောင်ကလမ်းခေးတစ်လျှောက်လုံးမှာ၎င်းကြုံတွေ့ခဲ့ရတဲ့အတွေ့အကြုံတွေကိုပြန်ပြီးတော့ပြောပြတယ်ကျွန်တော်လဲဆီယာနဲ့ပြန်တွေ့တော့တာမှထင်နေမိတာလမ်းတစ်လျှောက်လုံးဒုက္ခတွေရောက်လိုက်တာပြောမနေပါနဲ့တော့ ဒါပေမဲ့ကျွန်တော်နဲ့တဲတော့မှတတိမိနေတော့တရားဥက္ကေပြီတော့အပြင်ကိုလာထားထားတာဖြစ်မယ်ကျွန်တော်နောက်ဆုံးထိလိုက်တာက6:00ခွထဲကိုကြာသွားတာပဲအခုတတိပြန်လာတော့တောင်ခြေတစ်ခုကိုရောက်နေတာမဆန်းသေးဘူးလားဆန်းသေးပါဗျကျွန်တော်တို့နှစ်ယောက်စလုံးတွေးကြုံအားတာတော့အဆန်းဉီးကြီးပဲဒါပေမဲ့ကျွန်တော်တို့ကမမြင်ရတဲ့စွန်းအရှယ်မြေကကဲတင်ပေးနေရတော့သိကြရင်တော့ဒီမရဏတောင်ရဲ့မိုင်းတရားပက်လက်မှာလူနေအိမ်ခြေလုံးဝမရှိဘူးမိုင်း90ပက်လက်မှာတပ်ပဲဆိုလို့တပင်တလီမှမမြင်ရတဲ့ရေကဲလွင့်ပြင်းကြီးတွေပဲရှိရလေ ဒါပြင်းတို့ဘယ်လိုလုပ်ကြမလဲရေခဲလွင်ပြင်ကြီးကမ ரண တောင်ကြီးကိုဆက်ဝိုင်းတံပတ်ထားတာဆိုတော့အဲ့ဒါကိုမဖြတ်နိုင်မင်းနဲ့မ ரண တောင်ကြီးကိုမရောက်နိုင်ဘူးဖြတ်ရင်ရောအန္တရာယ်ရှိနိုင်မလားမိုင်90ပတ်လည်ရေခဲလွင်ပြင်ကြီးဆိုတော့တကယ်လို့အဲ့ဒီပေါ်ကနေဖြတ်ရင်လေပြင်းမုန်တိုင်းတွေနဲ့တွေ့နိုင်တယ်စင်းနဲ့မုန်တိုင်းတွေနဲ့တွေ့နိုင်တယ်ဒါထက်ဆိုတာကရေခဲလွင်ပြင်ပေါ်ကနေဖြတ်နေတဲ့အချိန်မှာအဆင်မပြေရင်ရေခဲမြစ်တွေခြုံကြာသွားနိုင်တယ်လေတကယ်လို့ရေခဲရေအောက်ကိုရောက်သွားရင်ဘယ်လိုမှပြန်တက်လို့မရနိုင်ဘူး နေောင်ကြီးနဲ့ထီထွင်လိုက်ရင်လေအဲ့ဒီရေကဲမြစ်ကရေကဲတောင်တကြီးကအေးပြောကျတတ်တယ်လူကြီးတွေပြောတာကြားပူတာကတော့အဲ့ဒီရေကဲမြစ်ကြီးကမရဏတောင်အတွင်တရိယာကနေဖြတ်သန်းစီးဆင်းသွားပြီးမြမပုဒ္ဓရမြစ်ထိပောက်တယ်လို့တော့ပြောထန်ကြပူတာပဲကျွန်တော်တို့ရေကဲပြန်ပေါ်မှာမအိတ်မနေသွားမယ်ဆိုရင်တော့မှနှစ်ရက်လောက်သွားမယ်ဆရာဆရာခဏနိုင်ရှိပါမလားနောက်ဆုံးအနေနဲ့တော့ဒီလိုပဲစွန်စားမှာပေါ့တတ်တဲ့ခမရဒူးမတရားနေဆိုတော့လိုက်လို့ဖြစ်ပါမလားအမှန်တော့ကျွန်တော်တောင်ဝင်ကမရဏတောင်ကြီးကိုလှမ်းမြင်ရတဲ့နေရာထိပဲဆရာကိုပို့ပြီးဟုန်ဆိုရင်တော့ရပါပြီ ဟမ်ဒါပြင့်ခမရဆက်မလိုက်တော့ဘူးလားဒါပေမဲ့ဆရာတယောက်တည်းဆိုပြန်တော့လေစိတ်မချပြန်ဘူးဒီတော့အတွင်းစခန်းကလူတွေသဘောတူမှုတို့တော့မသိဘူးကျွန်တော်တပားလေးလိုက်ခဲ့တော့မေခမရစကားထဲမှာပါတဲ့အတွင်းစခန်းကလူဆိုတာဘသူတွေကိုပြောတာလဲမန္နတာထောင်အတွင်းမှာနေကြတဲ့ပုံစံမျိုးကိုပြောတာပါဆရာကူတဲ့ရအောင်တွေ့ရမှာပါဘာပဲဖြစ်ဖြစ်တို့ကကျွန်တော်တို့ကိုတော့လက်ခံပါပါဘာကြောင့်လဲဆိုတော့တို့တို့လက်မခံချင်ရင်ကျွန်တော်တို့ဒီနေရာထိအောင်ရောက်လာဖို့အကြောင်းမရှိဘူးလေလမ်းမာရင်အန်ဒီအမျိုးမျိုးနဲ့တွေ့ပြီးတော့တည်နေတော့ပြီ ကျွန်တော်ရေကန်းပြင်းပေါ်မှာဖြတ်ကြအောင်လို့ဆိုရင်တိတ်အေးတဲ့ညချိန်မှာဖြတ်တာအကောင်းဆုံးပဲ။ဘာကြောင့်လဲဆိုတော့ညဘက်တွေမှာစိနေမုန်တိုင်းတွေကြားလိမ့်မရှိဘူးလေ။ရေကဲပြင်းတွေလည်းမပြောဘူး။မကွဲတော့စိတ်ချလက်ချခင်းနေရတာပေါ့။အဲဒီနောက်မှာတော့ညနေပိုင်း9:00နာရီချိန်လောက်မှာရေကဲပြင်းဘော်ကိုစတင်ပြီးတော့ဖြတ်ကြလိတော့တယ်။ကျွန်တော်မှလမ်းပြအိမ်မြောင်ကိုလည်းမပါဘူး။ကြီးလီယာမှာလည်းရေကဲပြင်းတွေနှင်းရွေကြီးပဲ။ဘယ်ဘက်ကူသွားအောင်လည်းမသိတော့ဘူး။ဒီထွတ်စိတ်မပူပါနဲ့။ကျွန်တော်မှလမ်းပြအိမ်မြောင်တစ်ခုရှိတယ်။တစ်ခုမဟုတ်ဘူးအများကြီးရှိတာ။ အမလေးဟိုကောင်းကင်မှာလေနက္ခတာရတွေအများကြီးပဲမမြင်ဘူးလားအဲ့ဓာရီကကျွန်တော်တို့အတွက်မမားနိုင်တဲ့လမ်းပြအိမ်မြောင်တွေပဲပေါ့လောက်ပါအောင်ဘယ်နက္ခတာရာတွေကြည့်ပြီးတော့သွားမလဲအဲ့ဒီအချိန်မှာမိတ္တာကနက္ခတာရာတွေအကြောင်းကိုရှင်းပြနေတော်တယ်အဲဒီနောက်မှာတော့ကောင်းကင်မှာကြယ်အိမ်မြောင်တွေကိုလည်းမမြင်ရတော့ပဲလမ်းစပြောက်သွားကြလေတော့တယ်ဆင်းရဲနေအရန်ကြလာပြီဘလို့လုပ်ကြမလဲဒီအတိုင်းရနေလို့မှမရတာမှန်းပြီးတော့ရှောက်ကြမှာပဲလေဓလောင်အီးတဲ့နင်းတော့တွေမှာရက်နေလိုက်သွေးခဲပြီးတော့တည်သွားလိမ့်မယ် အဲလိုပြောရတဲ့အတွက်လမ်းမမြင်ရတော့လေမရဏဝင်မဲနဲ့မှန်ပြီးတော့ရှောက်ချင်ရလိတော့တယ်။နောက်တနည်းမနက်လင်းခန်နေခြင်းရောက်တဲ့အခါလေရတမှန်တိုက်ခိုက်နေရကနေခပ်ပြင်းပြင်းတိုက်ခတ်လာရာလေးနဲ့တူစီနေခဲတွေပလာကြလိတော့တယ်။နှင်းမုန်တိုင်းကြောက်မှဲ့ထနေ။ဒါဆိုဘလလုံးကြမလဲမတတ်နိုင်တော့ဘူး။မျက်နိုင်သမျမျက်မြန်သာရှောက်ပြီးတော့အဲဒီခိုက်မှာပင်နှီမောင်နှင်းလိုက်တဲ့ရေခဲပြင်းမျက်နှာများမှာအပေါ်ယံပပလေးရှိနေရာလူလေးသိမ့်မခံနိုင်မဲနဲ့ဝုန်းကနဲအောက်ကိုကျွံ့ကျသွားလိတော့တယ်။ နီမောင်ကလည်းရေခဲပြင်အောင်ရောက်သွားပြီးတတိလတွာလီတော်တယ်။နီမောင်ဟာရေခဲပြင်အောင်ပြုတ်ချသွားပြီးတော့တတိလတွာရာကနေပြန်လေတတိရလာတဲ့နားထဲမှာတိတ်ဆိတ်ငိတ်သက်ခြင်းရှိနေသေးတယ်တော်လေဒကုလုံးမှနှွေးထွေးရက်ရှိနေတယ်။ငါတေသွားပြီးတော့ဝိညာဉ်ဟာတခြားပုံပေါ်တော်တစ်ခုခုကိုရောက်သွားတယ်ထင်တယ်။သူ့ရောက်နေတဲ့နေရာကနှင်းခဲလွင့်ပြင်းကြီးထဲမှာမဟုတ်တော့ဘဲကြောက်ကုတကုအတွင်ရနေနှွေးထွေးတဲ့နေရာတစ်ခုဖြစ်မှန်သူ့ကောင်းစွာတရားပါပြီ။သူ့ရဲ့ခန္ဓာကိုယ်တစ်ခုမှောင်မှလည်းပုံနှွေးရက်ရှိနေပြီးငါဘယ်ရောက်နေရပါလဲ ငါတို့တယောက်ကဒီကူလေးကိုခေါ်လာတာဖြစ်ရမယ်။တင်တရိရလာပြီလား။ဟုတ်ကဲ့တရိရပါပြီ။ခမည်းကဘာတူလဲ။ဒီတော့ကုရင်မှာနေတဲ့တင်မမြင်ဘူးသေးတဲ့လူတယောက်လိုပဲအမှတ်ထား။ခမည်းနှမကဘာတူလဲ။သူ့နာမည်ကိုလည်းမသိချင်ပါနဲ့။နာမည်ဆိုတာအစွမ်းလက်တခုဖြစ်နေတယ်။သူ့ကူလားမလို့ခေါ်ရင်ဖြစ်တယ်။လာမားဆိုတာတိဘက်ဖုန်းတော်ကြီးကိုခေါ်တာမဟုတ်ဘူးလား။ဟုတ်ပါတယ်။ကျွန်တော်ကတိဘက်ဖုန်းတော်ကြီးတပားပါပဲ။ဒီဆိုင်ရုံတောင်းလိုက်ပါမကြခင်တင်ကျမ်းမာပြန်ကောင်းလာပါလိမ့်မယ်။ တီဘတ်ဖုံတော်ကြီးအပြင်ဘက်ကိုတစ်ခေါက်ဖြန့်တက်သွားပြန်နေငါဘလုံးကနေဘလုံးရေခဲပြင်အောက်ကနေဒီကူတဲကိုယောက်နေရတာလေဒီတီဘတ်ဖုံတော်ကြီးကကဲထားတာဖြစ်မယ်ထင်တယ်ဒီနည်းကဘယ်နေရာလဲမသိဘူးလမ်းပြမိတ်တာတောင်လဲဘယ်ရောက်နေပါလဲငါလိုအသက်မှရှင်နိုင်သေးရဲ့လားမသိဘူးအဲလိုတွင်းနေစဉ်တီဘတ်ဖုံတော်ကြီးကတစ်ခေါက်ပြန်ဝင်လာတယ်ရော့ဒီအဟာရကိုစားလိုက်ပါကျေးဇူးတင်ပါတယ်ကျွန်တော်အစာဝအောင်မစားရတာ၃ရက်ရှိပြီဒီနို့ကိုလည်းတောင်းလိုက်ပါဦး ပြန်တင်တည်ရီတမုံအိလာ ਉ မနှက်ရောက်ရင်တင်နေကောင်းတော့ပါလိမ့်မည်။သူကနိုးကွက်ကိုယူပြီးတော့မော်တောင်လိုက်တယ်။ညီမမကဝမ်းငါလေးပြည့်တောက်ထားတဲ့သေးရှင်ကလည်းတက်လာပြီးဖြစ်တဲ့အတွက်ချက်ချင်းမျက်ခုနဲ့လ ీల လာပြီးအိပ်ပြောသွားလီတော့တယ်။အိယာမနိုးလာတဲ့အခါသူ့ရဲ့တကိုယ်လုံးအားရင်တွေပြည့်ပြီးတော့လန်းဆန်းနေပြီးကျွန်တော်တော့ကိုလိုက်ခဲ့ပါ။သူ့ကိုလာနိုးတဲ့သူကတခြားသူမဟုတ်ဘဲညာအစားတောင်းတဲ့သေးလာပြီးတဲ့တိဗက်ဖုန်ကြီးသာဖြစ်နေတယ်။ညီမုံကိုခေါ်သွားတဲ့ဖုန်ကြီးဟာဇကာတလုံးမှမပြောဘဲနဲ့ လေກະတက်တီကိုနေပြီးတော့ရင်ပြန်ရှိရာကိုဆန်သွားတဲ့အတွက်ဏီမောင်ကလည်းတိတ်ဆိတ်စွာနောက်ကနေလိုက်သွားရည်။ဏီမောင်ရှိမှစကားတခေါက်မှမပြောပဲဒီဇိုင်းဆိုင်ထဲလျှောက်နေတဲ့ပုံကြီးဟာရင်ပြန်စောင်းကိုရောက်တဲ့အခါမှာတော့လဝဲဘက်ကိုခြုံခွေ့ကြောက်ကူပေါင်းတခုကိုဝင်သွားတော့သူကလည်းနောက်ကနေလိုက်သွားတဲ့အဲ့ဒီကြောက်ကူမှာသူနေခဲ့တဲ့ကြောက်ကူထပ်ပုံမကျဲဝင်နေ။ဏီမောင်ကခေါ်လာတဲ့ပုံကြီးကထမင်းစားခန်းမကြီးရဲ့လဝဲဘက်မှာရှိတဲ့အခန်းလေးတစ်ခုရဲ့တံခါးဝကိုဖွင့်ပေးလိုက်တယ်။အဲ့ဒီမှာရေဘူးရှိတယ်။တင်းရေချိုးပြီးတော့အပြင်ကိုထွက်လာပါ ကျွန်တော်အပြင်ကနေစောင့်နေပါမယ်။သူကရေချိုးခန်းကိုလိုက်ပို့ပေးတဲ့ခေါင်းကြီးကပရင်ပေါက်နာမှာရက်ပြီးအပြင်ဘက်ကိုလှမ်းကြည့်နေတယ်။နီမောင်ကအဲ့ဒီပရင်ပေါက်နာကိုရေချိုးပြီးတော့ရှားသွားကအပြင်ကိုလှမ်းကြည့်လိုက်တယ်။နီမောင်တို့ကနေအိုကလေးအာမေရိကန်ထွက်သွားတယ်။သင်အောင်သွားသလားဟုတ်တယ်အခုလောက်မြင်းနေနေရရောက်နေမှအဆာမတီးဘူးတောင်ကြီးတဝိုက်မှာရွာရှိသလားတောင်ကြီးမှာရွာမရှိပါဘူးဒီတောင်ကြီးကမိုင်းတရာကျောက်ဝေးတဲ့နေရာလောက်မှာပဲရွာရှိတယ်။မိုင်း90လောက်မှာတော့ရေကဲပြင်တွေပဲရှိတာဟမ် ဒီတောင်ကလူသူမရောက်နိုင်တဲ့မရဏတောင်လို့ခေါ်တယ်။ဒီတောင်ပေါ်ရွာလူတွေရောလာသလားမလာပါဘူး။သူတို့လာလို့မရဘူး။ဘာကြောင့်လဲ?ဒီရောက်လူတွေကပြိပယ်ထားလို့လား?မဟုတ်ပါဘူး။သူတို့တောင်ပေါ်ရောက်အောင်တက်နိုင်တယ်လည်းမရှိဘူး။ဒါဖြင့်ကျွန်တော်တို့ဒီတောင်ပေါ်ရောက်အောင်လို့ဘယ်လိုသင်လာခဲ့ကြတာလဲ။တင်းတို့ရောကျွန်တော်တို့တောင်တာ తీ တဲ့လကနေခေါ်ခဲ့တာ။ဒီခေါလောက်ကောဘာအတွက်ထိုးတာလဲ?ဖ یاء ဝစ်ဖြုတ်အချက်ပေးရပါ။ကျွန်တော်တို့ဖ یاء ဝစ်ဖြုတ်ပြီးရင်မနက်စာစားကြမယ်။ အဲလိုပြောကတိဘက်ဖုန်တော်ကြီးကဏီမောင်ကိုဝစ်ပြုတ်ခံရတယ်ကိုခေါ်တောင်းနေတော့တယ်။နောက်ထအချိန်နှဲငယ်ကြတဲ့အခါမှာအဲဒီခံမာရဲကိုအသက်ရွယ်ကြီးရင်ဦးမင်လာပြီဖြစ်တဲ့တိဘက်ဖုန်ကြီးဦးကြည်တပါဝင်လာတယ်။ဖုန်ကြီးဦးကြည်ကဏီမောင်ကိုတစ်ချက်လှမ်းကြည့်ကခံမာရဲမှာဖြတ်ပြီးတော့ဗုဒ္ဓရုပ်ပွားတော်ရှိတဲ့ကြောက်ကောင်လေးရှေ့အောင်လျှောက်သွားတယ်။ဖုန်ကြီးဦးကြည်ကငွေခေါင်းလောင်းလေးကိုချိန်လိုက်မှသာနေရာမှာအတိအေးပြန့်ထိုင်ကြလေတယ်။တို့ဖျားဝစ်ပြုတ်ခြင်းမှာနိုင်ဝက်ခန့်ချိန်ကြတယ် အဲ့ဒီအခါမှာဖုံတော်ဦးကြီးကညီမောင်နဲ့သူ့ကိုခဲထားတဲ့တိဗတ်ဖုံကြီးကိုလှမ်းခေါ်လိုက်တယ်။တင်းုံဆရာတော်ကခေါ်နေပါတယ်။အဲလိုပြောပြီးတော့ဖုံကြီးဦးကြီးနောက်တို့သွားကြတယ်။တင်းဖေရက်ကလာတာလေမြမပြရပါကျွန်တော်ကမြမလူမျိုးတစ်ယောက်ဖြစ်ပါတယ်။ဗုဒ္ဓဘာသာကိုကိုွယ်တဲ့တိုင်းပြည် ਆ ပဲဘလို့ကြောင့်အခုလောက်အနေရများတဲ့နေရာဒေသကိုရောက်လာတာလဲကျွန်တော်တို့ကဒေတန်တရပဟုတုဒ္ဒရှာဖွေဖို့ဒေရက်ဒေသကိုရောက်လာတာပါ။လမ်းမှာဒုက္ခမျိုးမျိုးရောက်ပြီးဒီကိုရောက်လာတာ တဲ့ဒုက္ခရောက်နေရအောင်တည်လို့ကျွန်ုပ်လင်ကာကိုကဲဖို့လှုပ်လိုက်တာဒုက္ခဆိုတာတခြားသူအားပေးတာမဟုတ်ဘူးကို့ဘာသာကိုယ်ရှာယူကြတာပဲဒုက္ခဆိုတာရှာတဲ့နေရတာမဟုတ်ဘူးဒါပေမဲ့လူတွေကဒုက္ခကိုပဲသူခားလို့ထင်နေကြတော့ဇွတ်တိုးပြီးတော့ရှာကျင်နေကြတာလေကျွန်တော်တက်ကအခုလိုကဲတင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ဘဲပုံဘဲနည်းနဲ့ကို့ရဲ့တွေတော့ရအောင်ပြရမလဲဆိုတော့လေလံ့ညုံပြီးပါအောင်ဒုက္ခကိုအမြဲတစေရှာဖွေနေတဲ့သူတွေဖြစ်ကံကြမ္မာကိုပြုပြင်ပြောင်းလဲလို့မရနိုင်ဘူး ဒကာကိုလွတ်အောင်ရုန်းထွက်နိုင်မှကံကြမ္မာကိုလည်းပြုပြင်ပြောင်းလဲလို့ရမယ်။တကယ်ဆိုရင်တင့်ကိုနေရက်ပြန်ရအောင်လမ်းပြကူညီပေးချင်ပါတယ်။ဒါပေမဲ့အခုလိုစောင်းရသည်ရောက်လာတဲ့အခါမှာဒီရနေလာစားရအောင်တော့သွားဖို့မလွယ်ကူလား우တကယ်လို့သွားရင်လေလမ်းမှာပဲသိပေးကြုံနေမယ်။ဒီတော့စောင်းရသည်မကုံမချင်းသင်ဒီမှာပဲနေရလိမ့်မယ်။ကျွန်တော်ဒီမှာဘယ်လောက်ကြာကြာနေရမလဲဆရာတော်3-4လောက်ပါပဲ။လူဦးပေါက်ရသည်ရောက်တဲ့အခါမှာတင့်ရဲ့နေရက်ကိုပြန်ရအောင်လို့ပြန်ဖို့ပြေးပါမယ်။ အဲ့ဒီစကားကြားတဲ့ခါကြမှာနှိမ့်မိုက်စိတ်တွေမှာအားငယ်တယ်လို့ခံစားသွားရလီတော့တယ်။တင်းဦးတခုတတိပေးထားမယ်။ဒီမှာနေတဲ့အခိုက်အတန့်တွေမှာကျွန်တော်တို့ခွင့်ပြုထားတဲ့နေရာတွေကလွဲပြီးတခြားနေရာတွေကိုဝန်းထွက်သွားလာခွင့်မပြုဘူး။တကယ်လို့ကျွန်တော်တို့ကန့်သက်ထားတဲ့နေရာတွေကိုဝန်းထွက်သွားလာမိပါကဘေးအန္တရာယ်စိုးခြင်းနဲ့ကြုံတွေ့ပြီးတော့အသက်ဆုံးရှုံးမှုဖြစ်နိုင်မယ်နော်။အဲ့လိုနဲ့အပြစ်ဘက်ကိုရောက်တဲ့ခါမှာတော့ဆရာတော်ပြောတဲ့အတိုင်းနေပါဆရာတော်တတိပေးတဲ့အောင်နားမထောင်ခဲ့ရင်တည့်ရတ်ဟာနှင်းတော်ထဲမှာတေးရတာထက် တေးစိုးနဲ့တရားလိုက်မယ်ဆိတ်ချပါကျွန်တော်ကန့်တက်ပြီးတားမြစ်ပိတ်ပင်ထားတဲ့နေရာတွေကိုမသွားပါအောင်လူကလေးပြပါရယ်ကဲမနှက်စာစားဖို့ခေါင်းလောင်းတက်တားနေပြီးသွားချအောင်ဆိုအဲ့လိုနဲ့သူ့ကိုထမင်းစားခန်းကိုခေါ်သွားနေတော့တယ်နေမောင်းအတွက်ကောဂျုံထဲပြုတ်လောက်ထားတဲ့မုံတုံးချန်နဲ့အာလူဟင်းတဝဲအပူဆောင်ပေးနေလျော်တယ်တကယ်တော့မရဏတောင်ကိုဥဗန်ကောင်ကိုအတောင်ပြွေးလာခဲ့ရတော့လေအခုမရဏတောင်ကိုရောက်နေပြန်တော့လေဥဗန်ကောင်ကိုမတွေ့ရပါဘူး သူတရားသလို့ဆိုရင်တော့မ ரண တောင်ပေါ်ကိုတာမန်လူတွေရောက်နိုင်ဖို့ကမလွယ်ကူလာပြီ။အခုကဲတော့မ ரண တောင်အတွင်ကိုရောက်နေပြန်တော့လေသူ့အနေနဲ့ဘာလို့မှမမယ်ရဲရမရှိပြီ။ပိတ်ပင်တားမြစ်ထားတဲ့ကန့်သတ်တဲ့နေရာတွေတဲကြောင့်လေသူရောက်နေတဲ့ကျောက်ကန်ကလွှဲပြီးတခြားနေရာတွေကိုသွားဖို့လည်းမလွယ်ကူလာပြီ။တကယ်လို့သွားပြန်ရင်လေတခြားခန်းတွေမှာတရားချစ်နေတဲ့ဖုံးတော်ကြီးတွေတားရှိပြီးတခြားပါမထွေထူးထူးတို့မရှိပြီ။ဒါပေမဲ့တခါတရံမှာတော့လေငါဆိုတဲ့တီးဘတ်ဖောင်ကြီးကသူ့စီလာပြီးစကားပြောတဲ့အတွက် တိဘတ်ဖုံတော်ကြီးရဲ့အကြောင်းကိုတစုံတစသတိရနေတော်ရယ်။အဲလိုနဲ့ဖုံတော်ကြီးနှစ်ပါးဟာလူသေးလောင်းကဲသူအရာတစ်ခုကိုရှေးတယောက်နောက်တယောက်ထမ်းသူရှိနေတဲ့ဂူပေါင်းဝါရှိရနေဖြက်အောက်ဘက်မှာရှိတဲ့ကွန့်လက်ရှိအောင်ဆင်းသွားကြတယ်။ရင်းမြေတော်ဘုကရောက်တဲ့အခါဖျားဝှက်ပြုတ်ခတ်အတွင်းကိုဝင်သွားတာ။ညီမောင်စိတ်ထဲမှာတခုခုထូចာနေရလို့ထင်ပြီးစိတ်ဝင်စားသွားတဲ့အတွက်ခြေတမ်းမကြောင်လို့အောက်ကိုဆင်းသွားလိုက်ပြီးအဲ့ဒီခန်းလေးကိုဝင်လိုက်တယ်။ဖုံကြီးတွေရှေ့မှာလူသေးလောင်းတလောင်းကိုချထားတာ။ စစောကထန်းယူသွားတဲ့လူသေးလောင်းမင်ဖြစ်ရင်တူတယ်။မိမောင်ကစိတ်ဝင်စားတဲ့အတွက်အမောင်ကြီးကနေကိုွယ်ပြီးချင်းကိုစောင့်ကြည့်တာအတန်းကြားတဲ့ခါကြမှာခမကြီးရဲ့လက်ရဘတ်မှာရှိတဲ့အခန်းပေါက်ကနေနီးခွက်ကင်ထားတဲ့ဖုန်ကြီးနှပါထွက်လာတယ်။ဖုန်ကြီးအိုကြီးကလူသေးလောင်းရှိမှယက်အမွေးတိုင်မီးတွေကိုထုံးတိဘတ်ဘာသာစကားနဲ့ရွတ်ဆိုနေတော့တယ်။ရွတ်ဆိုပြီးတော့အမွေးတိုင်တိုင်ကိုမီးရှို့လိုက်ရအမွေးတိုင်မှာထွက်လာတဲ့အခုံးငွေတွေအားဆိုရင်တော့တွုန်လန်လျှောက်ထိပ်ပြီးအခန်းထဲကနေပုံမှန်ထတဲ့အမျိုးမျိုးနဲ့ပြောင်းလဲလျက်ရှိနေတယ်။ ယခုတေးဆောင်သွားသူရဲ့ဝိညာဉ်သည်ကျွန်ုပ်တို့ပံဝင်ကြနိုင်ရှိနေသေးပါကအီးခမ်းတွင်သူဝင်ရောက်လာနိုင်ရကျွန်ုပ်တို့ကဒုတိယအမွေတိုင်းကိုမိရှုပေးမီအဲလိုရွတ်ဆိုပြီးတော့ဒုတိယအမွေတိုင်းကိုမိရှုလိုက်ပြန်နေဝိညာဉ်မဲ့ရောက်လာလာဒါမှမဟုတ်လေပြင်းတစ်ချက်တုံးဝရတလာမပြောတတ်ပြီးဆရာတော်ကြီးကဆက်လက်ရွတ်ဆိုပြန်နေဆရာတော်ကြီးကရွတ်ဆိုလိုက်အမွေတိုင်းတွေကိုထုံးကြီးလိုက်ပြုလုပ်နေရာခမ်းမကြီးတစ်ခုလုံးမိကုန်းငွေတွေနဲ့မှောင်နေလေတော့တယ် အဲဒီတော့မှတော့ဆရာတော်ကြီးကမိခွက်ကြိုင်ထားတဲ့ပုံကြီးနှစ်ပါးတို့မှာ၎င်းတို့လိုင်းရလန့်အတိုင်းပြန်ဝင်သွားကြတော့တာ။ညီမောင်မှာစိတ်ဝင်စားလို့နေတဲ့အတွက်နေရာမှမပြောင်းသေးပဲနဲ့အခန်းထဲမှာအခြေအနေကိုလှမ်းကြည့်နေတယ်။ဆရာတော်ဖုန်ကြီးက၎င်းထွက်လာတဲ့အခန်းလေးကိုပြန်ဝင်သွားပြီးတဲ့နောက်ကြံခဲ့တဲ့ဖုန်ကြီးတွေဟာလူတွေလုံးကိုထန်းအဲ့ဒီအခန်းလေးကိုဝင်လိုက်သွားကြတယ်။မထူတော့ဘူးမို့ညီမောင်လေးသူတို့ဝင်သွားတဲ့အခန်းလေးကိုနောက်ကနေတိတ်ဆိတ်ဝင်ရောက်လိုက်သွားလို့ရတယ်။အခန်းလေးကိုရောက်သွားတဲ့အခါဆရာတော်ကြီးနဲ့တခြားဖုန်တော်ကြီးတွေကိုတဘာမှမတွေ့ရတော့ဘူး။ တန်တောင်းအခန်းလေးကိုလိုက်ကြည့်ပြန်တော့လေ၊သူမလာတဲ့အပေါက်ကလွေးပြီးတခြားပေါက်ကမှတွေ့ရတော့ပီ။မိမိအခန်းကိုနှီမောင်ပြောင်းရောက်တော့လေ၊စိတ်မဖြောင်းနိုင်အောင်ဖြစ်နေတယ်။သူ့စိတ်ထဲမှာလူသေးလောင်းကိုတည်ယူထားတဲ့မြေရောက်ခန်းကိုစိတ်ဝင်စားနေတာမြေရောက်ခန်းထဲမှာမြီတို့တို့လေးဝက်ချက်တွေရှိနေရလေ။လူသေးလောင်းนี่ကိုလည်းဘလို့စီမံထားတာလေ၊ဒါမှမဟုတ်တခြားဘာတွေရှိနေသေးတလေ။အဲ့ဒီလန်ကောင်းထဲမှာဆက်သွားမယ်ဆိုရင်ဘယ်နေရာကိုရောက်နိုင်တယ်လေ။တိဘက်ဖုန်ကြီးတွေအတုံပြူတဲ့လျှို့ဝှက်ပေါက်လန်ဟာအဲ့ဒီနေရာမှာရှိနေရလား။ အဲ့လိုဆိုတဲ့အတွေးတွေကစက်ကစက်ကဝင်လာနေတော့တယ်။ဒီလိုနဲ့ဏီမောင်တယောက်ဇွဲမလျှော့မဲနဲ့ကြိုးစားရာသူရောက်ချင်တဲ့မြေရောက်ခမ်းတဲ့ကိုရောက်သွားနေတော့တယ်။ဏီမောင်ကအတန်းကြောင်အမောင်ထဲမှာရက်ဆောင်နေပြီးတော့အချိန်မထူတော့မှမိမိမိတိုင်းကိုထွန်ပြီးဆော့ဆုံးအောင်အလောင်းသားကိုတောင်းကြည့်တဲ့အခါလူတွေအလောင်းမှထွက်နေတဲ့အနက်မှာပယောင့နဲ့မြင်ဖြစ်နေတယ်။အဲ့ဒီအနက်မျိုးကိုမြေရောက်ခမ်းတဲ့ကိုဝင်လာကြဲကရာနေတာ။မင်းတော်ပယောင့ရဲ့သဘောမှာပုတ်တိုးချင်းကိုကာကွယ်နိုင်နေသူရဲ့လက်မနာယူကြည့်လိုက်တော့ညာ၃နိုင်ကျော်နေပြီ။ လေး nabla ထိုးပြီးဆိုရင်တော့ဖယားကန်းလေးကိုဖယားဝတ်ပြို့ဖို့အတွက်တိဘတ်ဖုန်ကြီးတွေရောက်လာကြတော့မှမိမိအခံရှိရာကိုအလင်းအမြပြန်ထွက်ခင်းရတော့တယ်။သူကန်းကိုပြင်အောင်ရှိသေးတယ်ဖယားဝတ်ပြို့ရန်အချက်ပေးခေါင်းလောင်းသံတွေပေါက်ထွက်လာနေပြီ။နောက်တစ်နေ့မနက်ပိုင်းထမင်းစားချိန်ထမင်းစားကန်းလေးကိုရောက်လာတဲ့အခါနီမောင်ကတိဘတ်ဖုန်တော်ကြီးတွေကိုလိုင်းလံရေးထွက်ကြည့်တဲ့အခါခါလိုက်တွင့်နေကြတဲ့တဘာရော့နေတာကိုသတိပြုမိတယ်။ဒါကြောင့်မနက်စာစားပြီးတဲ့အခါဖုန်ကြီးတဘာရော့နေကြအောင်လင်ကားကိုပြောင်းပြန်လိုက်တယ်။ဟုတ်ပါတယ်။ ကျုံတွင်းရဲ့ဖုံးကျော်ဒီတပားဟာမနှိညပဲသိဆုံးသွားပါလေ။ဘာယောဂကကြောင်းသိဆုံးသွားတာလေ။မနှိရထမင်းစားပွဲမှာဒီဖုန်ကြီးတွေအလုံးစမ်းစမ်းမှမမနဲ့တွေးလိုက်ရတာပဲ။သူ့တေညာယောဂကကြောင်းမဟုတ်ပါဘူး။သူ့အတွက်တေဖို့အချိန်ရောက်လာလို့သိသွားတာ။တေဖို့အချိန်ရောက်နေရဆိုတော့တေချိန်မကြသေးရင်ဆက်ပြီးတော့အသက်ရှင်နေသေးလို့ရတယ်ဆိုတဲ့သဘောလား။ဟုတ်ပါတယ်။စိတ်ဆွိုင်းရင်ကိုချုပ်တင်းနိုင်တဲ့လူတွေဟာရုတ်ခဏတော့လေလုတို့လုထင်းချုပ်ထားလို့ရတယ်လေ။ဒါဖြင့်ဗုဒ္ဓရဲ့အနတ္တတရားနဲ့ဘလို့ကြွားပါသလဲ။ စိတ်ကိုထိန်းချုပ်ထားနိုင်လို့ကာလာပိုင်းခြားကြာမြင့်အောင်နေနိုင်မိပေမဲ့ရုပ်ခန္ဓာရဲ့ပြည့်စုံမှုရောပြုတ်ပြင်ထိန်းသိမ်းလို့မရဘူး။ဒါကြောင့်အိုမင်းရင့်ရော်ခြင်းနဲ့တေခြင်းကိုရောမလွဲမသွေလက်ခံရတာပဲလေ။ဒါဟာအနတ္တတရားရဲ့အနက်တာတာပဲမဟုတ်ဘူးလား။လူတယောက်မှာခန္ဓာကိုယ်နှစ်ခုရှိတယ်။ရုပ်ခန္ဓာနဲ့ဝိညာဉ်ခန္ဓာ။လူတယောက်အိပ်ပျော်နေတဲ့အခါပဲဖြစ်ဖြစ်၊ထေသွားတဲ့အခါမှာပဲဖြစ်ဖြစ်စိတ်ဝိညာဉ်ကကိုယ်အနေခွာထွက်သွားပြီးအထက်ကိုယ်လေးကိုရောက်သွားခဲ့တယ်။လူတယောက်အိပ်ပျော်သွားတဲ့အခါစိတ်ရရုပ်ခန္ဓာတွေကထွက်သွားလို့ရှိရလေ။ဒါဆိုရင်ထေတော့တယ်လို့ဖြစ်သွားတာပေါ့။ အိပ်ပျော်နေတဲ့ခါမှာအသက်ရှူနေပြီးပေမဲ့တကယ်တော့သေခြင်းတစ်မျိုးပဲဒါပေမဲ့သေသွားတယ်လို့တော့စိတ်နဲ့ရုပ်ခန္ဓာပြည့်စဲသွားခြင်းမျိုးမဟုတ်ဘူးရုပ်ခန္ဓာနဲ့တိညာနတ်ခန္ဓာကျိုးပြီးဒါရီယာဆက်တွေပေးထားတာအဲလိုဆိုကဏီမောင်ကိုရှင်းလင်းပြောပြနေတော့တယ်မန္တရတောင်ကနေမထွက်ခွာမီမှာသူတို့အတွက်အမတ်တရားတစ်ခုခုတော့ပအောင်လို့ဏီမောင်ကစ조사မယ်လို့စုံဖြတ်ပြီးနောက်တနေ့တကောင်ရံချိန်လောက်မှာသူခန်းကနေထွက်ဖျားကန်းတဲ့ကိုဝင်လာခဲ့လို့တော့တယ် သူ့ကျန်စီကတလောကဖုန်ကြီးနှစ်ပါဆင်းရည်ကျုံနေတဲ့ခန်းလေးကိုဝင်ကြည့်ရံဖြစ်တယ်။ဆေးစည်ရည်တဲ့အခန်းမှာတိဘက်ဖုန်ကြီးတပါပါရောက်နေတာကိုတွေ့လိုက်တဲ့အတွက်အဲ့ဒီညအောင်ရှောက်သွားပြီးတစ်ဖက်ခန်းကိုជីလိုက်တယ်။အဲ့ဒီဖုန်ကြီးကတော့အခန်းပေါက်ကနေသူချောင်းကြည့်နေမှမသိဘဲနဲ့ဘောလုံးသထံလုံးနဲ့မိဖို့မှာမိတောင်တွေပြင်းတဲ့ပြင်းအောင်လှောက်ခွက်ထဲမှာကြေးစားရိကိုယူကြောက်အိုးကြီးတလုံးလေးကိုထဲဖားဖို့ပေါ်တင်လိုက်တယ်။အဲ့ဒီဖုန်ကြီးမှာပရဘိုက်ကိုជីလိုက်လှုပ်ရှားရှိရာတွေကိုအလင်းမြောင်လုံးလိုက်နဲ့ပြုတ်လုံးနေတာ တူရအမူယာမှာလုံနေတာပုံစံမျိုးမဟုတ်ဘဲနဲ့စမ်းသပ်လောက်က ାଇ နေရရှိပြီးအလင်းစလို့ဖြစ်နေတယ်။ဒီဘက်ဘုံကြီးဟာ၎င်းလုံရရအတွက်ခြေနဲ့အားရတဲ့အမူယာနဲ့ပြုံပြီးလဝါနှစ်ဖက်ကိုပုတ်တက်နေတာ။အနီရောင်မလိမ္မော်ရောင်ကိုကူးပြောင်းလာတယ်။နောက်ဆုံးလိမ္မော်ရောင်နဲ့ရွှေရောင်ကူးပြောင်းလာပြီးမြေရောင်လေဝတ်ခံတစ်ခုလုံးရွှေရောင်တွေတောက်ပနေတဲ့အတွက်ကြောင့်သာဖြစ်ပြီး။အဲဒီနောက်မှာတော့ခြေညက်ကြီးနှစ်ချောင်းနဲ့မိဘဘဝမှာကြောက်ဦးကိုမယူအောက်ကိုထားလိုက်တဲ့ကြောက်ဦးတွေမှာအရေးတွေကိုဖားဖို့နဘေးမှာရှိတဲ့ကြောက်ခွက်တွေကိုလောင်းချလိုက်တာ။ တိဘဖုံကြီးဟာကြောက်ခွတ်နေပေမယ့်အဲ့ဒီအပူငွေ့တွေအေးဒီဒီထိုင်ဆောင်နေတဲ့အပေါက်ကထောင်းကြည့်နေတဲ့ဏိမောက်မှလည်းအဖြေဘလို့ထွက်လာမလဲဆိုတာသိချင်တဲ့အတွက်ကြောင့်ဒီတိုင်းပဲစောင့်ကြည့်နေတာဏိမောက်စိတ်ထဲမှာရွှေကဲတူအတုံးတုံးကိုမြင်နေတဲ့အတွက်ရွှေဖြည့်လိုက်မယ်လို့ထင်လိုက်တယ်။တိဘဖုံကြီးဟာဝမ်းသာအားရအမူအရာနဲ့အဲ့ဒီရွှေတုံးကြီးကိုသူ့ဝယ်ထားတဲ့ဝင်းယုံစားနဲ့ပုတ်ကနဘေးနားမှာချထားတဲ့စိတ်တည်းရဲကိုထည့်လိုက်တယ်။အဲ့ဒီခါကျမှဏိမောက်မှအချိန်နှောင်းကိုသဘောပေါက်တာ အဲ့ရီဖုန်ကြီးမှာတိဘက်ဖုန်ကြီးအစတကြီးအောင်မဟုတ်ဖေနဲ့ရွှေပြူလုံလေးကိုလိုချင်လို့အယောင်ဆောင်ကဝင်ရောက်လာသူတရားဖြစ်မှန်းရေးမိတော့တယ်အဲ့ဒီသူဟာပစ္စည်းတွေထည့်တဲ့စိတ်တီအေးကိုသူ့ရဲ့ဝင်းရုံအောက်ကိုဟွက်နေရာမှာထားလိုက်တယ်။အဲ့ဒီချိန်မှာဏီမောင်က၆တုံးကြီးတွေကိုတွန်းဖေလိဝတ်ခန်းလေးကိုဝင်သွားတယ်။သူကဏီမောင်ကိုဖြစ်တဲ့ကအထိတ်တလန့်ဖြစ်သွားဟန်ရှိတယ်။ပြီးတော့မှအမူယာကိုချက်ချင်းပြန်လိုက်ပြီးတော့ကျွန်တော်တို့ဖုန်ကြီးများတောင်းဝင်ရတော့လိဝတ်ခန်းလေးကိုဘာကြောင့်ဝင်ရလာတာလဲ။ခမောင်ဘာကြောင့်ဒီခန်းလေးကိုဝင်ရတာလဲ။ စနော့ကဂိုင်းဝင်ဖုန်ကြီးဖြစ်လို့ဒီခန်းထဲကိုဝင်နိုင်နေဂိုင်းဝင်ဖုန်ကြီးတယောက်ကဒီခန်းထဲမှာထားတဲ့ဈေးရီပလင်းတွေပရပိုက်တွေကိုခိုးချောင်ခိုးဝဲယူဖို့ဘာကြောင့်ကြံစီနေရတာလဲဒီเจ้าတွေကိုပြန်ပြောပြလိုက်ရင်ခမည်းဘလို့ဒုက္ခမျိုးတွေတွေ့နိုင်တယ်ဆိုတာသိတယ်မလားဒီတော့အမန်ကိုပြောပြပါခမည်းဘတို့လေအဲ့ဒီအခါမှာနေမောင်ဘက်ကိုမျက်နာလှည့်ပြတယ်အဲ့ဒီမျက်နှာကိုမြင်တဲ့အခါနေမောင်များစွာအံ့ဩသွားတယ်ဟိုတယ်မှာတွေ့စဉ်ကသဘင်ရှင်နှကန်မွေမုတ်စိန်မွေတွေရှိပြီးအညိုရောင်ကိုဝစ်စင်ထားတာကိုလည်းပြန်လဲပြီးတော့တရိယာတယ် တခြားသူမဟုတ်ဘူးဥပဝံလျောင်းတာဖြစ်တယ်အခုတော့ဥပဝံလျောင်းကမူပြောင်းနေပြီဥပဝံလျောင်းပါလားဟုတ်ပါတယ်ကျောက်ဝံလျောင်းပါခမည်းနေအခုလို့ပြန်စုံရတာကျောက်ဖြစ်အန်ဟိုလို့ကိုမဆုံးမှု gain ဒီနေရာကသူတို့ရဲလျောဝတ်ခန့်ဆိုတော့တိတ်ကြာကြနေလို့မသိမ့်တော့ဘူးခမည်းခန့်ကိုတွေ့ကြဆိုအဲ့ဒီရောက်မှအခြေအနေတွေကိုအေးအေးဆေးဆေးပြောပြမယ်အဲ့လိုပြောကလျှောဝတ်ခန့်နေမှပြန်ထွက်ခဲ့လေတော့တယ်ကျောက်နမယာစီချမ်းလို့ခေါ်တယ်ကျောက်တို့ရဲ့ဇာတိကတိပတ်နဲ့တိယုတ်ပြိနဲ့ဇကမျိုးလေးတမျိုး ကျောင်းငယ်စင်ကမိဘတွေကြည်ကြေးတဲ့ချမ်းသာခဲ့တယ်။ကျောင်းရွယ်ရောက်လာပြီးတော့တက္ကသိုလ်တက်နေတဲ့ချိန်မှာပဲကျောက်တုံးမျိုးကနေချင်းအင်္ဂလိပ်တွေနဲ့အတူရောက်ခဲ့ပြီးပစ္စည်းရုံလည်းမတရားသိမ်းခံခဲ့ရတယ်။ဒါကြောင့်ဆင်းရဲသွားခဲ့တာ။အဲလိုစီးပွားရေးပြတ်သွားပြီးတဲ့နောက်ပိုင်းမှာကျောင်းရဲ့မိဘတွေလည်းရှေးစံအောင်စံဆုံးသွားခဲ့တယ်။ကျောင်းလဲငငယ်ငယ်ကလေးကချမ်းသာတာတာနေလာတော့ဆင်းရဲချို့တဲ့တဲ့ဘဝနဲ့နေချင်းမှုလေ။ဒါကြောင့်နှီးမျိုးမျိုးနဲ့ချမ်းသာတဲ့နေလန်းကိုလိုက်ရှာရင်းနဲ့ဥပ္ပံကောင်နဲ့တွေ့ခဲ့တာ။အော်ဒါကြောင့်ဥပ္ပံကောင်နဲ့တွေ့နေတာဟုတ်တယ်။ ဥပ္ပါကောင်းစီရပဲဟောဒီမရဏတောင်ပေါ်ကတိဘက်ဖုန်ကြီးတွေစီမှာရွှေဖြစ်တဲ့နေ့တွေရှိတယ်ဆိုတာကိုသိကြရတယ်။ဒီတောင်ပေါ်ပဲပုံပဲနှင်ဝင်ရမယ်ဆိုတော့ကပြောပြတော့တာ။ဒီထက်ရောက်ဘလိုဝင်ခဲ့ရလဲပြောပါဦး။ပထမဆုံးတိဘက်လာမားတွေရဲ့ဒလေထုံးဆန့်တွေကိုတိအောင်လေ့လာတယ်။နှစ်နဲ့သုံးနှစ်လောက်ကြာအောင်လေ့လာတော့မှကိုယ်သိချင်တာတွေကိုသိရပြီဆိုတော့တို့ရဲ့တိဘက်လာမားဂိုင်းဝင်ဖြစ်နေဝင်ရတယ်။ခမင်းရဲ့ဟိုတယ်မှာတွေ့ရတဲ့ချိန်ဟာကျုပ်အတွက်ဒီတောင်ပေါ်ရောက်အောင်လို့အတော်နှေးစက်နေပြီလို့ဆိုရမှာ။နောက်တော့တိဘက်ဖုန်ကြီးအတွင်းကိုပြောင်း သူတို့ယုံကြည်အောင်လှုပ်ပြရတယ်။နောက်တော့ကျုပ်ကိုခိုင်းဝင်ဖုန်ကြီးဖြစ်နေလက်ခံပြီးတော့ဒီတောင်မောင်ရောက်အောင်ခေါ်ခဲ့တာပဲ။ဒီတောင်မောင်ရောက်အောင်ဗယ်လန်အကနေခေါ်ခဲ့ရလေ။ဒါတော့ကျုပ်နောက်မှပြောပြပါမယ်။ဒီတောင်မောင်ရောက်တာသူတို့တရားကျင့်နေတယ်လို့ကြံ့ပြနိုင်တော့မှကျုပ်ပေါ်မှာတပြေးပြေးယုံကြည်လာပြီးလျှို့ဝှက်အခန်းကြီးအတွေကိုဝင်ခွင့်ရတာ။မနည်းရဒီတောင်မောင်ကဖုန်ကြီးတပါသေးတော့မြေရောက်ခန်းထဲထိလိုက်ပေါ်တော့ကျုပ်ပါလာတယ်။အဲ့ဒီဖုန်ကြီးကိုမပုံမတူအောင်ဈေးရည်သွင်းမှုစီးရင်တဲ့အခါဆရာဖုန်ကြီးနဲ့အတူလျှို့ဝှက်ခန်းကြီးကိုပထမဦးဆုံးဝင်ခွင့်ရတာနဲ့ ဘလိုဝင်ရတယ်ဘလိုထွက်ရတယ်ပစ္စည်းတွေပဲနေရာမှာထားရဆိုတာတခါတည်းမှထားခဲ့ရလေဆေးစီရင်နေနေဆရာဖုံးကြီးတို့မသိမသာမေ့ချီတော့ရွှေပြုတ်လုံပြုတ်လုံးလေးတွေပါတယ်ဈေးပရဘိုက်နဲ့ဆေးရည်ပလင်းလေးဆိုတာပြီးခင်းရတာကြောင့်ဒီညောင်းဝင်ပြီးတော့လက်တွေ့စမ်းတက်ကြည့်ရပါပဲအခုတော့နှိမ့်လာများစူးစားခဲ့ရတဲ့ကျောင်းရဲ့အချမ်းစီတွေအောင်မြင်ပြီဗျပရဘိုက်နဲ့ဆေးရည်လည်းကျောင်းရခဲ့ပြီလေရွှေလောက်တဲ့အနေနဲ့ဆေးရည်တွေရတာတော့ဟုတ်ပါပြီအဲ့အရာတွေကုံသွားတော့ဘလိုလုံးမလဲကျောင်းယူလာတဲ့ဈေးပရဘိုက်ထဲမှာဆေးရည်ဖော့ဆက်တဲ့နှီးတွေပါတယ် လလုံးဆိုင်ရာထားတဲ့စီရင်နဲ့လုံရင်တော့မှရွှေပိတ်တဲ့ကျင်းအများကြီးရနိုင်တယ်လေဒီနည်းနဲ့ရတာထက်ဒီတောင်ကနေထွက်ဖို့ကိစ္စရင်အပြင်းရောက်ပြန်တော့လေလာစာရောက်အောင်ပြန်ဖို့ကိစ္စကလွယ်ပါမလားဒီထွတ်မပူပါနဲ့နေမောင်ရဲ့ဒီမရဏတောင်ကထွက်နိုင်တဲ့လံရောလာစာရောက်အောင်သွားနိုင်တဲ့လံတွေပါစုပ်တိထားပါရယ်ဒီတရင်ရဲ့စုပ်ဒီကနေထွက်တော့မှာဆိုတော့ခမရပါတခါရင်လက်ခဲ့မယ်မဟုတ်လားလိုက်တာရောဟုတ်ပါပြီဒါပေမဲ့ကျွန်တော်ကဥပ္ပံကောင်ကိုတွေ့အောင်ရှာအောင်မယ်သူပဲမှရှိရဆိုတာခမရသိသလားပြောအောင်မှာတော့စိတ်မကောင်းစရာပဲဗျာ ဦးဗန်ကောင်တယေ里里ာက်တိဘတ်ဖုန်ကြီးတွေအကျဉ်းစခန်းထဲမှာရေ刚刚ာက်နေတယ်ဟမ်ဒီမှာအကျဉ်းစခန်းရှိတယ်ဟုတ်လားဟုတ်တယ်တိဘတ်ဖုန်ကြီးတွေမှာမကောင်းတဲ့လူတွေအပြစ်ရှိတဲ့လူတွေကိုချုံနောက်ထားတဲ့အကျဉ်းထောင်ဆိုတာရှိတယ်ဒါပေမဲ့အကျဉ်းသားတွေကိုစိတ်ကူပေးတယ်ကောင်းမှုစွာကျွေးမွေးကြတယ်ဒါလို့ဆိုရင်ကျွန်တော်တို့ဦးဗန်ကောင်ကိုကဲတင်ပြီးတော့မှထွက်ပြေးရင်ကောင်းလိမ့်မယ်သူကဘယ်လိုဖြစ်ပြီးတော့အကျဉ်းသားပေါ့ကိုရောက်သွားတာလဲဒီလူလဲလူတော်တယောက်ပါပဲသူนี่သူဟန်နဲ့ဒီကူတဲ့အိုရအောင်ဝင်နိုင်မှတော့ချီးကျူးစရာပဲပေါ့သူ့ရဲ့ကြက်က ဒီအရလေးဝတ်ခန်းထဲမှာထားတဲ့စရဏတန်ဟိတာစေးကျန်းကိုကူးယူဖို့အစီအစမဲအခန်းထဲမှာဆရကတန်ဟိတာစေးကျန်းကိုကူးပိုးလုံနေတော့ဖမ်းမိသွားတာဖြစ်မြဲဒါဖြင့်ဘလို့ကဲကြမလဲအချင်းထောင်ကဘယ်နေရာမှာလဲဒီကူကြီးရဲ့အနောက်ဖက်မှာရှိတယ်တိမ်လင်းဆိတ်ပူမနေပါနဲ့အချင်းထောင်ကိုတညမှာဖုန်ကြီးနှပ်ပါဆောင်းပေးရတယ်ဒီကနေ့ညမှာကျုံနဲ့တခြားဖုန်ကြီးတစ်ပါးအဆောင်ကြမယ်အချိန်လေးကြည့်ပြီးတော့လှရှာကြတာပေါ့အချိန်လေးကောင်းရင်ကျုပ်တို့ဒီနေရာနေတခါနဲ့ထွက်ကြပါမယ်ဆိုတော့အစင်သစ်နာပြင်ထားပြီးတော့စိတ်ချပါ အဲလိုနဲ့နောက်တနေ့ညဘက်ဖျားဝက်ပြုတ်ကျင်းပြီးဆုံးပြီးတခြားဖုန်ကြီးတွေတရားထိုင်နေကြတဲ့အချိန်မှာဥဝန်လျောင်းရောက်လာလေတော့တယ်။ကဲတွားကြစို့ဘဲဟိုသွားမှလဲအကျင်းထောင်ကိုသွားကြမယ်။ဒီညကျုပ်ကအဲဒီမှာတာဝန်ကျတယ်။ဟန်ကြတာပေါ့။အဲလိုနဲ့အကျင်းထောင်အနီးမှာတိဘတ်ဖုန်ကြီးတစ်ပါးရှိနေတဲ့အတွက်နေမောင်ကအမောင်ရိတ်နေရမှာစတင်ခဲ့ပြီးဥဝန်လျောင်းတရောက်တဲ့အပြင်ကိုထွက်သွားတယ်။ကိုရော့ဘဲသွားနေရလဲဆီယာရောခေါလို့သွားတွေ့နေရပါ။ကိုရော့လည်းလာတွေးဖို့ဆီယာရောမှားလိုက်တယ်။ဆီယာရောကဘယ်မှာလဲ ဖျားကန်းနေမှာအဲဒီနောက်ဒီမောင်ကိုပါခေါ်ပြီးအကျဉ်းသားအပေါဝမှာပိတ်ထားတဲ့ကြောက်တုံးတွေကိုမာရွေ့ဖယ်လိုက်တယ်။အဲလိုဖယ်ပြီးတော့မလန်မကန်းမှာအစံတဲ့တန်ထားတဲ့တရည်ကျိုးကိုယူလိုက်တယ်။တရည်ကျိုးမှာအတော်ကိုခိုင်ခံပြီးနှစ်ဖက်ထိတ်မှကိုင်းနေပါနေတယ်။ဒီမောင်ကကျိုးခွန်းတစ်ခုကိုတိတ်တိတ်ချာချာခြင်ထား။ကျောက်ကကျိုးစွားကိုဒင်းထဲကိုရှော့ချပေးလိုက်ပြီ။ခဏကြာတော့ကျိုးစွားကိုခြင်ပြီးလူတစ်ယောက်ဆွဲတက်လာနေတဲ့အတွက်နှစ်ယောက်သားတောင့်ထားကြရတယ်။အတော်ကြီးဂျာရောမှာအပေါဝလူတစ်ယောက်တက်လာတယ်။ဥပန်ကောက်တာဖြစ်တယ်။ ဥပ္ပံကောင်ကနေမောင်ရဲ့ဥပ္ပံလျောင်းတို့နဲ့အောင်စလုံးကိုတွေးတဲ့အတွက်မြားစွာအန်အိုနီဟရရှိနေတယ်။ဟားဟားနေမောင်ရောဥပ္ပံလျောင်းရောနှစ်ယောက်စလုံးကိုတွေးရပါလားအန်အိုးဆရာပဲပြုတ်။ကျုပ်ကအခုလုံလာခဲ့ပြီလားဂျေဆုတက်မာတယ်။ဗန်ကောင်တို့ကန်ကောင်းစားပြုတ်လာပြီလို့ဆိုရမယ်။ကဲကန်ကောင်းတာမကောင်းတာအသာထား။အခုကျုပ်တို့ဒီကထွက်ကြရမယ်။ခမရရဲ့အချိန်ကဘလို့လေ။ကျုပ်ကစေးကျန်းကိုတွေးုံမဲ့တွေးရသေးတာ။စေးကျန်းကဝင်းကြည့်နေတော့မှတိဘတ်ဖုံးကြီးနဲ့တွေးပြီးတော့အဖမ်းခံရတာပဲလေ။စေးကျန်းကမရသေးဘူး။ဒါပြည့်လို့လုံးမလားလေ။ ကျောက်တုံးတောင်ရအခုတခါလည်းအဲ့ဒီခန်းထဲကိုတွားကြမယ်။ကျောက်ဆေးကျန်းထိုင်းနေရအောင်ကြည့်တယ်။ဆေးကျန်းကိုယူပြရတယ်ခါရဲတွားကြတာပေါ့။ဥပန်ကောင်ကဆေးကျန်းတွေထားတဲ့အခန်းထဲမှာဥပန်လျောင်ရွှေပြုတ်လို့တဲ့အခန်းထဲကက်လျက်နေရမှာပဲရှိနေတာ။အဲ့ဒီနေရာရောက်တဲ့အခါဥပန်ကောင်ကခမရိုးနှိရောက်ဒီနေရာကိုခဏလေးဆောင်နေကျောက်လျော့ဝတ်ခန်းထဲကိုဝင်လာအောင်မြေခက်တုံးလုံးတော့ကျောက်တုံးအကျဉ်းထောင်ရှိနေအောင်တွားနေကြပြီးဟောင်းရောက်လို့အချိန်နှမအောင်တည်လို့ဝင်းပောက်ထပ်ပောက်တွေပိတ်လိုက်ရင်ကျောက်တုံးထွက်ဖို့ခတ်နေလိမ့်မယ်။စိတ်ချပါ။ အဲလိုနဲ့အချိန်နှောင်းနေကြတဲ့အခါမှာသူအပြင်ကိုပြေးအောင်လာတော့သူတို့ပိတ်ဆို့ထားခဲ့တဲ့ကြောက်တုံးကြီးတွေကိုတွန်းရွှေ့ပြီးတိဘတ်ဖုန်တော်ကြီးတွေအတွင်းအောင်ရှိရဘက်ကိုကတုတ်ကရက်နဲ့ထွက်သွားကြတာကိုလှမ်းမြင်လိုက်ရပြီဘလို့လဲအဆင်ပြေခဲ့ရလားတိဘတ်ဖုန်ကြီးတွေတော့အကျဉ်းဆောင်ဘက်ကိုသွားနေကြပြီခိုးရအောင်လို့ခမည်းမရှိတော့လို့ဆိုတာသိရတဲ့လိုက်လာကြတော့မှကြည့်ရခဲ့ပြီးအမြန်သွားကြစို့ချုပ်ကိုခေါ်လာတော့ငါဒီလမ်းတိုင်းခေါ်လာတာမလို့မှတ်လိုက်တာပဲအဲဒါကြောင့်ရင်းပြေတော်အနိုင်တစေဖျားဝတ်ပြုကန်တွေကိုဝင်ခဲ့ကြတယ် သူတို့ဟာဗုဒ္ဓยุက္ပေါင်းတော်နောက်ဖက်ကိုလာပြီးအဲဒီနောက်ဖက်မှာရှိတဲ့ကြောက်ခုံကို၃အောင်အနဲ့တုံွှွှေ့လိုက်ရာတောက်အုပ်ကိုစင်းတဲ့ကြောက်လီကာတတိယကိုတွေ့ရတယ်။သူကကိုခေါ်လာတော့ကဒီလမ်းတိုင်းခေါ်လာလို့မှတ်ထားတော့ပါ။အဲလိုဥဝန်လျောင်းကပြောပြတာ။လေကာတတိယကိုစင်းတဲ့အခါမှာတရေထာကျဘေးမှာလက်ကែងမရှိဘူးမတော်တဆအုပ်ကိုပြုတ်ကျရင်အတုတရာနဲ့တဲ့ကြောက်ဖက်ရှိတယ်အသက်ပြန်ရှင်စရာတောင်မရှိဘူးနော်။အုပ်ကိုပြုတ်မကျသွားသေးဘူးအတွက်တရေကျေးစွာနဲ့ထင်းကဆင်းကြရတယ်။ညီမတို့ကလုံးဇောချေးတွေနဲ့ဆွဲနေပြီး နောက်ဆုံးတော့သူတို့၃ရောင်စလုံးအောက်ခြေကိုယောက်ခဲချလိုက်ပြီ။ဒီနားမှာယေရီကွန်တစ်ခုရှိတယ်ထင်တယ်။ဟုတ်တယ်။ဟိုဘနာလောက်မှာရေဆီးတံတွေ100တချောင်းရှိတယ်။ဒါပြည့်မလို့ထွက်ကြမလား။လွန်ခဲ့တဲ့တလောက်ခရီးကထွက်ပြေးရင်၃နှစ်အောင်လို့ဆိုပြီးတော့အဲဒီနားမှာလှုပ်ထားတဲ့ဝါဖောင်တစ်ခုရှိရယ်လေ။ဒီဖောင်လေးနဲ့ဖက်လိုက်သွားမယ်ဆိုရင်မ ரண တောင်အပြင်ဘက်ကိုယောက်တော့နိုင်မယ်လို့မျှော်လင့်ရတာပဲ။ဒီရေဆီးချောင်းအပြင်ပေါက်ပေါက်ယောက်မယောက်မတိတ်ကြဘဲနဲ့လိုက်သွားလို့ဖြစ်ပါမလား။စိတ်ထုတ်စွန်စားရမှာပဲ။အပေါ်ပြန်သွားလို့မှဖြစ်တော့တာ။တကယ်လို့အပေါ်ပြန်တက်သွားရင်လေတိဘတ်ဖုံးတော်ကြီးပြရာဖမ်းပြီးတော့ အကျဉ်းအောင်နေမှာထည့်ထားမှာပဲလေကျောက်တဲပြောရမယ်ဆိုရင်တော့ရေးဆိုတာအပြင်ဘက်ကိုစီးထွက်ဖို့အပေါက်နေရာလိုတာအခုလိုတတော်ဆင်းနေရပေါ့ဟုတ်တော့ဟုတ်ပါတယ်ရေးဆိုတာမျိုးကကြောက်ကြောက်ကြောက်ကြလည်းထွက်လို့ရတယ်အပေါက်တခုတည်းရထွက်လို့ရနိုင်တာပဲလူတွေကြတော့အဲ့လိုရနိုင်မှာမလားတခြားလမ်းစားမရှိတော့ဘူးလားမရှိတော့ဘူးကျောက်လိုက်စာကြေးပြီးဒီချောင်းကြီးကတွားတဲ့လမ်းကလွယ်ပြီးတခြားဘယ်နေရာမှမရှိဘူးကဲတို့တွေလှိုင်လာကြပြီကျောက်တို့စဉ်းစားဖို့အချိန်မရှိတော့လူကြဆို့ အဲလိ Get. <existing on COVID> ုပ <ís> <a> <hab> ြေးနေစမှာမိမိတို့ကောင်းမွန်ကနေ হুই ကနေ হুই ကနေဖြတ်သွားတဲ့အရာတချို့ချောင်းထဲကိုကျသွားတယ်။အပေါ်ကပါရင်လည်းပြည့်နေရလေဗျ။အဲ့ဒါဒူးလေးနဲ့လန့်ပြက်နေရ။မြျျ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  ထရောအကိုရောက်လာကြပြီးဖောင်ပေါ်တက်ပြီးတော့တာဖထားကြပြီးတော့ကျုပ်ဖောင်ကြီးချိုးရဲကိုဖြတ်ချလိုက်တော့မီအဲလိုပြောတာနဲ့ဥပန်ကောင်တဲ့နေမောင်တို့ကလည်းဝါဖောင်ပေါ်ကိုဝိုင်းလျားထိုးတက်ပြီးဖထားလိုက်တဲ့အချိန်မှာပဲဥပန်လျောင်းကဖောင်ကျိုးကိုဖြတ်ချလိုက်လီတော့တယ်ဝါဖောင်လေးမှာဆက်တိုက်ရင်ပမာအသွာနှောင်းကမြင်လာတယ်ជីနေရင်မှာပဲတိဘက်ဖုံးတော်ကြီးတို့မတွေ့ရတော့ပြီးအဲဒီခါကြမှာတာ၃ယောက်သားတက်ပြင်းချနိုင်တော့တာ ခနာကြတဲ့ခါမှာတော့ဝေါကနေတဲ့တဲ့တူတရိုစည်းလာတဲ့ဖောင်လေးမှာရေပြွန်ပေါက်တစ်ခုအကနေမှုတ်ထုံးလိုက်ပြီးပါမှာရေလုံးတဲ့အတူလေဟာနယ်ထဲကိုပါသွားတာတိလိုက်ရောက်နေတော့တယ်။သူတို့ဖောင်လေးကျသွားတဲ့နေရာမှာမြင်းတခုလေးကိုဖြစ်တော့လေအဲ့ဒီမြေကန်တဲ့ပေတစ်ဖက်တစ်ချက်မှာမိတို့တွေကင်ထားတဲ့တိဘတ်ဖုန်ကြီးတွေတန်းစီရက်နေတော့လန့်မြင်နေတဲ့အတွက်မြားဆွာတုံလောက်သွားလိမ့်တယ်။အဲ့ဒီအချိန်မှာပဲမြေကြီးကတိတ်မစီတော့တဲ့အတွက်ဖောင်လေးကတအီးအီတား၍နေတာရေဒဂုန်လေးကိုလန့်ကျသွားတာထိတ်သွားကြပြီလားဥပန်ကောင်းဥပန်လျောက် အတားကောင်ဟင်းအော်နေတော့လေအတန်ကထွက်မလာဘဲနဲ့လယ်ချောင်းထဲမှာတင်နေတယ်။ဒီမောင်တတိယလာပြီလားကျွန်တော်တို့ဘလို့ဖြစ်ခဲ့ကြတာလဲရေတကောင်ပေါ့ွားကနေထွက်ကြလာတော့ဆီရကောင်းနဲ့ဖောင်းနဲ့စောင့်မိပြီးတော့ဆီယာတတိလက်သွားတာလေဟမ်ဥပလီအောင်ကရောဘယ်မှာလဲသူဘက်ကိုခဏတော့တယ်မကြခင်ပြန်လာမှာပါအခုကျွန်တော်တို့ပြန်နေအောင်ရောက်နေရလေမရဏတောင်လိုင်းကောင်းထဲကနေထွက်ပြီးတော့မြမပုဒ္ဓရမြည့်ရဲ့မြက်လက်တက်တစ်ခုတွေကိုရောက်နေတာခွန်မလေးကျောက်တုံးထွက်ခဲ့ကြတဲ့မရဏတောင်ကြီးကိုဒီရနိုင်ကြီးလှမ်းမြင်နေရတယ်။ အိမ်မက်ထဲမှာတိဘက်ဖုန်ကြီးလိုက်လာတာကိုတွေ့နေရတာဒီနေရာထိတော့ဘယ်သူမှလိုက်မလာကြဘူးဒါပေမဲ့တနီနီနဲ့တော့သူတို့လိုက်လာကြလိမ့်မယ်လို့စိတ်ထဲမှာထင်နေတယ်ကျုံလင်းအဲတိုင်းပဲထင်နေမိတာဥပန်ကစေးကျန်းကိုယူလာတယ်ဥပန်လျောင်းကရွှေဖျက်အောင်လုံးနိုင်တဲ့ပရာဘိုက်တွေနဲ့ဈေးရည်တွေကိုယူလာတယ်ဘဲနီနဲ့မှသူတို့ကြိနိုင်မယ်လို့မထင်ဘူးကျုပ်ကတော့စေးကျန်းကိုယူခဲ့တော့ငါသူ့နေရာရအောင်ပြန်ဖို့ပြပါမယ်ဆိုတဲ့သစ္စာဆိုပြီးတော့ယူခဲ့တာဆိုတော့တစ်ချိန်ကျရင်တော့အဲ့ဒီနေရာတစ်ခေါက်ပြန်ရအောင်ပါပေါ့ အတန်ကြာတဲ့ခါမှာဥဝန်လျောင်းပြန်ရောက်လာလေတဲ့ချုတ်တို့မြေကမ်းတိုင်းတွားနေလို့ကတော့လာဆာတို့တတော်နဲ့ရောက်မှာမဟုတ်ဘူးကုံးလန်ခိကဖြတ်သွားရင်တော့မြန်မြန်ရောက်နိုင်မယ့်အခြေအနေရှိတယ်။ဒါကြောင့်ပတ်ဝန်းကျင်နေချင်းကိုသွားကြည့်ခဲ့တာ။ဒါထို့တည်းလေဒီကနေလေးငိုင်းမှောင်လာခြေကျဉ်ဆက်မယ်ဆိုရင်တိဘက်တွေနေတဲ့ရွာတရာကိုတွေ့နိုင်နေအဲဒီလိုရွာတရာရောက်ရင်တော့လာဆာရောက်ဖို့လမ်းစာတိတ်မွေးတော့ထင်နေခမရတို့ရှောက်နိုင်ကြပါမလား။ဒီတိုင်းထိုင်နေလို့မှဖြစ်တာဒါလိုပဲရှောက်ကြရမှာပေါ့။အဲဒီလိုနဲ့ လာစာမျိုးအစုံဘက်မှာရှိတဲ့ရှေးအင်အောင်းကြီးတစ်လုံးကိုနှစ်ချောင်းနဲ့င ਾਇ န်လိုက်ကြလေတော့တယ်။သူရဲ့ဂျန်စီကလူသူမနှီးတဲ့အဲ့ဒီအင်ကြီးထဲမှာသူရလာတဲ့ဤပညာရီနဲ့ရွှေမြောင်များပြုတ်လုံရင်ရဲကြံ။ gain ခမရုံးလည်းလင်းရင်ဆောင်ရင်နဲ့မပြန်ခင်မှာကျောင်းနဲ့လိုက်နေပြီးတော့ကျောင်းရခဲ့တဲ့ပညာဆန်းလေးတွေကိုခြေသွားကြအောင်ပေါ်ပြ။အဲလိုခေါ်တဲ့အတွက်နေမောင်တို့နှစ်ယောက်မှလည်းအဲ့ဒီအင်ကြီးကိုလိုက်သွားကြတယ်။အဲ့ဒီအင်ကြီးကိုရောက်ပြီးပထမဦးဆုံးအိတ်တဲ့ညမှာပဲနေမောင်ဟာထုံးစတဲ့အိမ်မက်တစ်ခုကိုမြင်မက်တာ။ အိမ်မက်ထဲမှာတိဘက်ဆရာတော်ကြီးရောက်လာတယ်။တင်ရတော့ဒီကိစ္စရည်မှာပါဝင်သူမဟုတ်တဲ့အတွက်ကြောင့်တရားဝိညာဉ်ကိုအခုလိုခေါ်ပြရခြင်းဖြစ်ပြီးတကယ်ဆိုရင်တိဘက်ပြည်ရဲ့မရဏတောင်ပေါ်ရှိတဲ့ပညာရက်တွေဟာလူသားတွေနဲ့လုံးဝအဆက်တဲ့ပညာရက်တွေမဟုတ်ဘူး။လောဘဒေါသများနေတဲ့လူတွေရဲ့လက်ထဲကိုရောက်သွားပါကဘေးရန်တွေနဲ့မုန်ချတွေ့ရမှာပဲလေ။ဒါကြောင့်တာမန်လူတွေမရောက်နိုင်တဲ့မရဏတောင်အတွင်းမှာဟွက်ထားခဲ့ခြင်းဖြစ်တယ်။အခုအခါသင်နဲ့အတူရှိနေတဲ့လူမြောက်နဲ့တယောက်ဟာဘာသာရေးကိုခ ੁਰ ုံးလို့ပညာရက်တချို့ကိုခွဲယူသွားခဲ့တယ်။ အဲ့ဒီသူဟာသူ့ခိုးယူထားတဲ့ပညာရေးတကိုအသုံးချလို့မရနိုင်ဘူး။အဲ့ဒီပြမှုအတွက်သူရတဲ့ကိုပေးဆိုင်ရမယ်။ကျန်တဲ့တယောက်ကတော့၎င်းကိုချိုးအတွက်မဟုတ်ဖိနေအများချိုးအတွက်တစ္ဆာပြူပြီးတော့ယူသွားခဲ့ခြင်းဖြစ်ရသူတို့ရောကြီးလေးတဲ့အပြေမျိုးမပေးတဲ့မှု။သူယူသွားတဲ့ပစ္စည်းကိုသူခရီတိုင်းပြန်လာပို့ပြီးရနောက်ပိုင်းမှာအဲ့ဒီပြမှုအတွက်မ ரண တောင်ပေါ်မှာနှစ်ပေါင်းတော်ကြာအောင်တရားအထုတ်ရပေလိမ့်မယ်။တရားတော့စိတ်နှလုံးကောင်းမွန်သောလူတစ်ယောက်ဖြစ်တဲ့အတွက်ဤပြေမှာခွလွန့်လိုက်တယ်။နောက်တစ်နေ့လင်းတဲ့အခါမှာအိမ်မအောင်းကိုဥပဝလီအောင်ကိုအရင်ပြောပြတဲ့အခါမှာတော့ အိမ်မဆူတာစိတ်ဆွဲရင်လည်းမတ်တယ်လေသွေးလေ၆ချောင်းရင်လည်းမတ်တတ်ပါရခမရစိတ်ထဲမှာဒါရီຖາມနေပါနဲ့ကျုပ်တို့တို့ဘာမှမလုပ်နိုင်ဘူးတကယ်လုံးလုံးနိုင်မယ်ဆိုရင်လေမရဏတောင်ထဲမှာခရေကလောက်ကြမှာပေါ့ဥပကောင်ကိုအဲ့ဒီအိမ်မအကြောင်းပြောပြတဲ့အခါကျုပ်သိပါတယ်စရဏတန်ဟိတာဆေးချမ်းကိုကျုပ်ဖတ်ရှုခွင့်ရရတဲ့အတွက်မရဏတောင်ပေါ်မှာနှစ်ပန်းဗလာကြောင်တရားကျင့်ရကျင့်ရကျင့်ဖို့စိတ်ကူထားပြီးတာကျုပ်ပွားရဲ့နောက်ဆုံးချိန်ကိုတရားအထောက်ရင်နေပဲကုံဆုံသွားမှာပါတနည်းမှာဥပန်လျောင်းက မနှပြဆိုရခမ ्या တို့ကမြမပြီကိုပြန်မို့လရင်လက်မရကြတော့မှာမဟုတ်လားခမ ्या တို့မပြန်ငယ်မှာလက်ဆောင်နေနဲ့ကျောက်ရွှေလုတ်ပေးလိုက်ပါမယ်နေပါစေဥဝန်လျောင်းရဲ့ကျောက်တော့မလို့ကျန်တော့ပါဘူးမလို့ဝင်မဲ့လဲကျောက်ရဲ့ပညာအစောင်းတော့ကြည်တော့ကြအောင်ပေါ့ဒီနေ့ညပဲလုတ်ပြမယ်အဲလိုဆိုပြီးတော့ဥဝန်လျောင်းကလုတ်ပြနေတော့တယ်မိကုန်းကိုတွေထွက်မလာပဲနဲ့ဈေးရည်တွေကပုံမှုပြီးတော့စူပွက်လာတယ်ဥဝန်လျောင်းမျက်နှာပေါ်မှာမေယောကြည်နှဲလောက်အံ့ဩသွားတယ်လေသူအနှဲငယ်ဒေါတာဖြစ်လာတဲ့အတွက်ပလင်းလည်းမှဈေးရည်ကိုထတ်ထဲလိုက်တယ် သောစီကမှုခြေရီတွေကိုပုံမှုစုပွက်လာစေအောင်ကလွဲပြီးတခြားဘာမှမထိုးကြလာပါဘူး။ဏီမောင်ကတော့အံအောနေတာဒါကြောင့်ဥဝံလျောင်းဟာမကျေမနန်းနဲ့စိတ်တရည်အိတ်ထက်ရခြေပရဘိုက်ကိုထုတ်ယူပြီးတော့ဖျက်ချလိုက်တယ်။ဥဝံလျောင်းကပါဇက်ကြီးအဟောင်းသားနဲ့တံအံတော်ဖြစ်သွားတဲ့ဏီမောင်ကအနောက်သွားချလိုက်တယ်ဏီမောင်လည်းအံအောသွားတယ်လေ။ဘာလို့လဲဆိုရင်တော့ခြေပရဘိုက်ပေါ်မှာမြေကြီးအခဲရာမှမရှိတော့ဘဲခြေပြားတတ်တတ်ဖြစ်နေနေတော့တယ်။ အဲ့ဒီအချိန်မှာပွက်ပွက်ဆူကျုံနေတဲ့ဈေးရင်အိုးတွေမှာအခုံးငွေတွေပြန်တက်လာပြီးအခန်းထဲမှာအဖြူရောင်ခုံးငွေတွေပြည်နေတယ်။တစ္ဆက်တဲမှာအတံမြန်ရွတ်ဆွနေတဲ့အတံတွေဝှဒဝါကြားလာတယ်။အဲ့ဒီအတံတွေကြားတဲ့အခါဥပန်ကောင်းကနေမောင်နီးကိုကတ်ပြီးတော့သရီးဝင်းနေတဲ့လိုက်လာကြပြီးဒီလူတော့ဒုက္ခတွေ့တော့မယ်။အဲ့ဒီအချိန်မှာဥပန်လျောင်းမှာဒေါတာဆိတ်ကြောင့်ဂမူးရှူတော့ဖြစ်နေတာ။ပရပိုက်တဲမှာရွှေဖြစ်တဲ့နေတွေမရှိတော့လေဗာကြီးလေ။ရွှေလုတ်တဲ့နေကိုကြုံအလုံးမတ်မစ်နေရပဲရအောင်လုတ်ပြမယ်။ သက်သဲမှာလေပြင်းတိုးတန်ကဲသို့အတန်တွေပေါ်လာပြီးရေတန်ကဲသို့အတန်တွေကိုကြားနေရတယ်။ရေတန်တွေမှာအမောင်ရိတ်တွင်းမှာနေရအနှံ့ပြကြားနေတာ။တင်လိုချင်တဲ့ရွှေကိုရအောင်လုဆတ်ဟဲ့လူယုံမှာ။ရေတန်ကြီးပင်ကလည်းလေတိုးတန်ကဲသို့နေရအနှံ့ပြမှာကြားလာရနေတယ်။အဲဒီလိုနဲ့ဈေးရင်ဦးကြီးမှာဘုံတလုံးပောက်ကွဲတဲ့အလားဝုန်းကနဲမြေတန်နဲ့အတူလွင်ဆွေပောက်ကွဲသွားလျာပွပွဆူနေတဲ့ဈေးရင်ဦးရီကအနည်းမှရှင်နေတဲ့ဥဝန်လျောင်းရဲ့ကိုပေါကိုလောင်းချသလိုဖြစ်သွားလျတော့တယ်။ ကြောင်မဖွေရကောင်းတဲ့ရဲ့တန်တွေကအင်းကြီးတွင်းမှာပေါ်လာတာအချိန်တော်ကြတော့မှအခန်းထဲမှာပြန်လဲငိတ်သက်သွားနေတော့တယ်အဲ့ဒီခါမှာနှစ်ယောက်သားနေရခါထဥဝန်လျောင်းရှိနေ ని အောင်တို့ကြည့်တာတကူလုံးခြေရုပ်တွေလောက်ချခြင်းခံလိုက်ရတဲ့ဥဝန်လျောင်းမှာမိဖို့နေပေးမှပင်လဲကျပြီးအသက်ပြောင်နေပြီးသူရဲ့ပုံမှန်အတ rainment မှာခြေရုပ်ခြေတရုပ်ကဲ့သို့ဖြစ်နေတော့တယ်တနေ့မှာတော့ရန်ကုန်မြို့မှာရှိတဲ့ရွှေတိဂုံစေတီတော်ကြီးကုန်းတော်ပေါ်မှာ ဝေရယတုခရေချမ်းစင်တေရှိရာတစားတွင်ကိုလူတွေတယောက်ပြီးတယောက်ဝင်လာကြတယ်။အဲ့ဒီထဲမှာပွဲစားကြီးဥပုဒ္တာဝစ်လုံးတော်ရမင်းဥပါရှင်ဆက်ရှင်တရားသူကြီးဥအောင်ဖေနိုင်ငံသားပြည့်ဆီယောင်းဝင်ကြီးဥထိန်ကျော်ဒုရိယတင်းစားအယ်ဒီတာဥလားဖေမြမစေးဆရာကြီးဥဘကောင်းနဲ့နေမအောင်အစားရှိတဲ့ပုံကိုရရောရေစမ်းခြင်းရဲ့အမာခံပရိသတ်တွေဖြစ်ကြပြီးအပတ်စနေနေ့လိုလိုရေချမ်းစင်ရှိရာတစားတွင်ကိုလာရောက်ကြလေတဲ့။ တနေ့မှာတော့တောင်ပန်းမုတ်ဖတ်မှာရှိတဲ့ကားရီထားနိုင်တဲ့ကုန်းတော်ပေါ်ကိုမော်တော်ကားတစီမောင်းဝင်လာပြီးဇောင်းတန်းဒီမှာရထားခဲ့ကကားပေါ်ကနေခန်းညာတက်ရတဲ့လူရဲတယောက်ဆင်းလာတယ်။အဲဒီလူရဲမှာပေါပလင်းလေကုံအင်းကြီးဖြူအောင်နဲ့စိတ်ခုံလုံးကြီးမယန်းစိတ်ยาวတို့ကိုဝစ်ဆင်ထားကလက်ထဲမှာပရိတခုံကင်ထားတယ်။အလုံးမောင်နီမောင်မလားဘယ်တော့ကရန်ကုန်ကိုပြောင်းရတော့လဲကျွန်တော်တို့မနေ့ကမှရန်ကုန်ကိုပြောင်းရပါတယ်။ထထမောင်နီမောင်ကဥပန်ကောင်တဲ့အတူတူခေးတော့ကြတာမဟုတ်လားဟုတ်တယ်လေအတူတူသွားကြတာပါပဲ တပည့်ဟိုတလုံးကဥပန်ကောင်တယောက်တည်းပြန်လာတော့မောင်နေမောင်ကဒီဘက်မှာစံနေခဲ့တာလားဗျာ तू အဖေတော့ငါပြန်လာတာလေ तू ပြန်လာတော့မောင်နေမောင်မတိလိုက်ဘူးထင်တယ် तू တယောက်တည်းပြန်လာတာမဟုတ်ဘူး तू နဲ့အတူတိဘတ်ဖုန်ကြီးတပားတောင်းပါသေးတယ်ဟမ်မောင်နေမောင်အခုပြောတာအန်အုံးနေပုံရတယ်နော်အေကနာဥပန်ကောင်တယောက်တည်းရန်ကုန်ကိုပြန်လာတာမောင်ရင်မတိလိုက်ဘူးထင်တယ်ဥပန်ကောင်နဲ့အတူပါလာတဲ့ဖုန်ကြီးကတော့နာမည်ပြောသွားသေးတယ် तू နာမည်ကလင်းငါဆိုလားပဲဟမ်လင်းငါဟုတ်လားဟုတ်ပါတယ် ကျုပ်တယောက်ထဲတော့မှမြင်လိုက်တိလိုက်တာမှမဟုတ်တာဒီမှာရှိတဲ့ကျုပ်တို့ဖွဲ့သားတွေလည်းအလုံးတိလိုက်မြင်လိုက်ကြတာပဲလေ။တူဝတီကိုပါလာလို့တာလေ။ဥပန်ကောင်းတဲ့ဆီယံဝင်ကြီးဥထင်ကျော်တို့ဒီတန်းဆောင်ထဲမှာစေးချန်းတန်းချန်းအတွက်အငင်းအခုန်ဖြစ်သွားကြတော့မောင်ရင်လဲရှိနေတာပဲ။သူခီးထွက်တော့မောင်ရင်လဲလိုက်သွားတာပဲ။တူဒီယိုပြန်လာတခြားဟုတ်ပါဘူးလား။ဒီဘက်ကယူလာတဲ့စရဏတန်ဟိတာစေးချန်းကိုယူလာပြီးတော့ပြတာလေ။အဲ့ဒီစေးချန်းကိုလင်္ကာဆိုတဲ့ဒီဘက်ဖုန်ကြီးကိုယ်တိုင်ယူလာတာအဲ့အဲ့အဲ့လိုပြလိုက်တော့စရဏတန်ဟိတာစေးချန်းတကယ်ရှိတယ်အောင်ပြနိုင်တော့ နိုင်ငံသားပြန်စ िया ဝင်ကြီးဥထင်ကျော်လေတုတ်ကြိတ်တိုင်းအရှုံးပေးလိုက်တာပေါ့အခုတော့ဥထင်ကျော်လေဘဝပြောင်းသွားပြီဟမ်ဘလို့ဘဝပြောင်းသွားတာလဲမောင်ရင်နောက်တော့သိရပါလိမ့်မယ်ဓာတ်ထဥပန်ကောင်တယောက်ရောအခုပဲမလဲမကြခင်သူရောက်လာပါလိမ့်မယ်ဟော့ဟိုမှာပြောရင်းဆိုရင်းဥပန်ကောင်လာနေပြီဓာတ်ထကျုံရင်မိတ်ဆွေကြီးစ िया ဝင်ကြီးဥထင်ကျော်တယောက်ရောမလာသေးဘူးလားဧကဏအလုတ်တွေများနေပုံရရင်တော့ဥထင်ကျော်ကပဲလာနိုင်တော့မှာလေခမရရင်တစ်ခေါက်ပြန်လာပြီးတော့လောင်းကျေးရှုံးသွားပြီခရေကတခါနဲ့တင်ငဲဝိ ပဟံချတော့ရတယ်မှာတရားထိုင်နေလေးပြလောကမှာကြောက်တော့လို့ညာတထွားတမိုင်းနဲ့လိုင်းမမိနိုင်လောက်အောင်စမ်းချေလာတဲ့အကြောင်းရာတွေအများကြီးရှိပါလားအဲ့လိုညှိညူလိုက်လေတော့တယ်တတော်တွေတခြားအကြောင်းရာတွေကိုပြောဆိုနေကြစေခဏကြာတဲ့အခါဥပုံလေးဖြစ်တဲ့အတွက်တကြောင်းလေးမှာရှိရလူတွေဟာသီလခြင်းမြေပရန်အတွက်ရဟန်းတစ်ပါးကြွာလာနေတယ်အဲ့ဒီရန်မှာတခြားသူမဟုတ်ဘဲနိုင်ငံသားပြည့်ဆရာဝန်ကြီးဥဒင်ကျော်ဘဝတစ်ဖြစ်လေဘဝပြောင်းလဲသွားတဲ့အရှင်တိလောကပင်ဖြစ်နေတော့တယ် တနေ့မှာနီမောက်ခြံဝါကိုဧည့်သည်တယောက်ရောက်နေတုန်းတပည့်တဦးကလာပြောတဲ့အတွက်ထွက်ကြည့်တဲ့အခါတိဘက်လူမျိုးတွေဝစ်ဆင်နေတဲ့အဝဲစားနဲ့လူတယောက်ကိုတွေ့ရတဲ့အတွက်အံ့ဩသွားလိမ့်တယ်။အဲ့ဒီလူလက်ထရယာအထောက်ထောက်ကို깟နေတယ်။ဘယ်ရလာတာလို့ပြောတယ်လေတိဘက်နဲ့ဘက်ကလာတာလို့ပြောတယ်ဆရာနဲ့တွေ့ချင်တယ်လို့ပြောတယ်သူ့ကိုဧကန်နဲ့ကိုခေါ်ခဲ့ကွာဟမ်ခမရတိဘက်ဖုန်ကြီးလင်းကမဟုတ်လားကျောက်ကလင်းကမဟုတ်ပါဘူးလင်းကလွတ်လိုက်တဲ့လူပါဒါဖြင့်ခမရတိဘက်ကနေဒီလိုလာရပေတော့လီဟုတ်လားဟုတ်ပါတယ် ဒီဘက်ကလာတာပါကျွန်တော်ရဲ့လိပ်စာဘယ်လိုသိတယ်လဲကျွန်တော့်ကလိပ်စာသိစရာမလိုပါဘူးဘယ်နေရာမှာပဲနေနေကျွန်တော်တို့သွားချင်းအရောက်သွားနိုင်နေတယ်ကျွန်တော်စီကိုဘာလာလုပ်တာလဲဟင်အထုပ်ပေးတဲ့အတွက်အထုပ်ကိုဖြည်ကြည့်လိုက်တဲ့အချိန်ရေခဲရင်အကူရောက်သွားစေပျောက်ဆုံးသွားတဲ့ကင်မရာနဲ့တခြားသုံးဆောင်ပစ္စည်းတွေ다ဖြစ်နေတယ်ဒါရီယိုဘာကြောင့်ပြန်လာပို့ပြန်လဲတင်းရဲ့ရိုသားဖြူစင်းတဲ့အတွက်ဆီယာရောကကွန်ပြူတာအနေနဲ့ပြန်ပို့ခိုင်းတာပါဒါအပြင်တင်ပေါ်ဝါမှာအမှတ်တရဖြစ်စီဖို့နောက်ပစ္စည်းတခုလည်းပေးလိုက်သေးတယ် ရဲပစ္စည်းကိုမြင်တဲ့အခါနှာမောင်းများစွာအံ့ဩသွားတယ်။ရွှေသားဆင်းတဲ့သွန်းလုထားတဲ့ဘုဒ္ဓရုပ်ပွားတော်တဆူပင်ဖြစ်တယ်။လောကမှာရိုးသားဖြူစင်တဲ့သူတွေအတွက်ထိုက်တန်တဲ့ဆုလက်ကောင်းတွေရှိပါတယ်။မြင့်မြတ်တဲ့ပုဂ္ဂိုလ်တွေကရိုးသားဖြူစင်တဲ့သူတွေကိုချီးမြှောက်လို့ရှိတယ်။တေဟာတိဘတ်ကိုလာတဲ့ရွေးရဲ့ချက်ကောင်းသလိုအချိုးယုံအောင်လည်းမလုတ်ခဲ့ဘူး။ဒါကြောင့်ဆရာတော်ကြီးကကျွန်ုပ်ကိုဒင်းဆောင်းတွေပုတ်ခိုင်းလိုက်တာကျေးဇူးတင်ပါတယ်။ကျွန်တော်ကမှအမောမြတ်ဆုံးလက်ဆောင်တစ်ခုပါပဲ။ထထက်ပလက်ဆာတဲ့မေပြားစီယော 5ဘဏ်ကောင်စီမှာပါလာတဲ့စေချမ်းအတွက်ဘယ်လိုလုံးရမလဲ။သူတက်ဆာဆိုပြီးတော့ခဏယူလာတာပဲ။အချိန်တန်ပြန်ပို့ပေးရမှာပေါ့။သူရောဘယ်လိုအပြေမျိုးပေးမလဲ။သူပေးထားတဲ့ကိလေတိုင်းမနက်နက်တောင်ပေါ်မှာသုံးနေပြအောင်ဂူထဲမှာနေတရားကျင့်ရမှာပေါ့။သုံးနေချင်ပြီးတော့မှာပါ။ဒီအတွက်တော့စိတ်မပူပါနဲ့။ဂူအောင်ရမယ်ဆိုတာသူဘုံအားတက်အထောက်ပံ့ရသလိုအပြေဆွေးတခုပြီးစားရတာဆိုတော့ဒီဖြစ်ထွေမကောက်မချင်းသူဘာမှဖြစ်နိုင်မှုတကယ်လို့သူကိုယ်တိုင်ကသိချင်နေဆိုရင်တော့သိကွင်းပြနိုင်မှုအဲ့ဒါဘာကြောင့်လဲဟင် လူရီယာကာလာရှည်စွာယောဂဝေဒနာခံစားနေရခြင်းဒုက္ခိတာဘဝကိုရောက်နေခြင်းအစာဆင်းရအနေဆင်းရနေခြင်းနေကြောင့်လူလောကမှာမနေခြင်းကြောင်းလေ။ဒီမဲ့ဆိုရင်တိတ်ချင်ကြတယ်။ဒါပေမဲ့ဝေကျွေးမကုံမချင်းတိတ်စနိုင်တိတ်လို့မရဘူး။အဲဒီလိုပဲအခုလို့ပြောပြပြတာကျေးဇူးတင်ပါတယ်။ကျွန်တော်ဗုဒ္ဓရုပ်ပွားတော်ပူဇော်ကွင်းပြတဲ့ဆရာတော်ကြီးတို့လေကျေးဇူးတင်စွာနဲ့ယုတ်သေးစွာကရုန်းလိုက်ပါလို့ရှင်းထားပြပါ။ကောင်းပါပြီ။အလဲတက်မဲ့ဆိုရင်မန္တရတောင်ကိုတစ်ခေါက်လာခဲဖို့ထပ်ပြီးတော့စူးစမ်းပါမယ်။ လေလိုရောသားဖြိုဆင်းတဲ့သူတွေအတွက်ကတော့ကျွန်တော်တို့ရဲ့မ ரண တောင်နဲ့မကပါဘူးနေရတိုင်းမှာရှိရတဲ့ ད ကားរីအလုံးကဖွင့်လာကြမှာပါတဲ့နေနဲ့ ད ကားရွေ့ချိန်မှုသာအရေးကြီးတာ ད ကားရွေ့ချိန်မှုဆိုတာဘလိုမျိုးပါလဲလောကမှာပိတ်ထားတဲ့ ད ကားរីအများကြီးရှိတယ်အဲ့ဒီနေရာကြီးကလလလနဲ့မရောက်နိုင်တဲ့နေရာလလလနဲ့ဖွင့်လို့မရတဲ့ ད ကားរីအများကြီးပေါ့အဲ့လိုပိတ်ထားတဲ့ ད ကားរី ག་ ပေါင်းတော့ ད ကားរីပဲကောင်းတဲ့နေရာကြီးဆိုတာလလလနဲ့မရောက်နိုင်ဘူးနိဗ္ဗာန် ད ကားကိုဖွင့်ချိန်ရင်ထိုက်တန်တဲ့ကြံ့ကြံ့အားထုံးမှုတွေနဲ့ပေးဆပ်မှုတွေပြပါတယ် ဝိဇာတကားကိုဖွင့်ကြရင်လေအရင်နေ့တိုင်မဲ့ကောင်းမြတ်တဲ့အကျင့်စာရိတ္တတွေပြိုရတယ်သူတော်ကောင်းတွေရှိတဲ့နေရာကိုလည်လည်နဲ့မရောက်နိုင်ဘူးလောကမှာတွားလာလွဲကူပြီးတော့တကားမရှိတာမရှိဝန်နိုင်တဲ့နေရာကတော့မကောင်းမှုတွေရှိတဲ့နေရာပဲလေဒါကြောင့်မကောင်းတဲ့နေရာတွေကိုလူတွေအလေတကူယောက်သားကြတာပေါ့တဲ့အနေနဲ့ကျွန်တော်တို့ရှိနေတဲ့နေရာကိုတခေါက်လာကြန်သေးရယ်ဆိုရင်တော့ထပ်မံစူးစမ်းပြေအောင်တော့ကောင်းပါပြီကျွန်တော်စူးစမ်းအထောက်ပြော်လာခဲ့ပါမယ် နီမောင်မာအခန်းထဲမှာထွက်သွားတဲ့လင်္ကာရဲ့ကိုမါကိုလှမ်းကြည့်နေရင်းနဲ့နေရောင်မှာအတန်အချောင်းယက်နေသေးတယ်။အတန်ကြာတော့မှတတိယပီအပြင်ကိုပြန်ထွက်တဲ့အခါခြံဝင်းထဲမှာမတွေ့ရတော့ဘူး။နီမောင်မာနေရောင်မှာယက်အတန်အချောင်းတွေးတောနေတယ်။နောက်တစ်တစ်ပတ်ကန်ကြတဲ့အခါနီမောင်ရှိဟာစီကိုဥဗန်ကောင်ယောက်လာတယ်။ထုံးစံတိုင်းဥဗန်ကောင်မှာလွယ်အကြီးတစ်လုံးကိုလွယ်အဝဲဆော့ဆော့ပြက်ပြက်တွေကိုဝှက်ပြီးတော့ယောက်လာခြင်းသာဖြစ်နေတယ်။နီမောင်ကမြင်နေကစိတ်မချမ်းသာတဲ့အမူအရာနဲ့အဝဲဆားတွေကလည်းစုပ်ပြက်နေရပါလား။ အဝယ်စားမဲညက်ဆုပ်ပြနေရအကြောင်းမဟုတ်ဘူးစိတ်ထားမဆုပ်ပြဖို့အရေးကြီးတယ်အဝယ်စားတက်တက်လွန်းနေွက်ပြီးတော့လိနီယာထပ်ဆိုင်တော့အခုလိုနေရတာပုတ်ကောင်းပါတယ်ဓာတ်ထအဘဘယ်လိုသွားမလို့လဲအချိန်ကျပြီလေဒီဘက်ကတခေါက်ပြန်သွားတော့မှာပေါ့ဘလို့အချိန်ကျတာလေအဘရဲ့ပြော့ပြပါအောင်ဥပန်ကောင်ကဘာမှမပြောဘဲနဲ့၎င်းရဲ့လက်ရည်တွဲမှာစန္နနတန်ဟိတာစေးကျန်းကိုထုတ်နေမောင်းကိုကန်ပြဲတဲ့အတွက်ဇဝေဇဝါနဲ့လှမ်းယူပြီးဖြန့်ချလိုက်တဲ့အခါ အတွဲမမြေတိစာလုံးမရှိတော့ဘဲနဲ့အဖြူရဲတက်တက်ကြီးဖြစ်နေတာကိုအံ့ဩပွဲရာတွေ့ရလို့ရတယ်။အဘဒီစေချန်းရဲ့စာရီဖျောက်သွားပြီလေ။စာအုံများမှားလိုက်ရတို့လား။မမမပါအောင်မောင်းနေမောင်းရေ။ဒီစေချန်းကကျုပ်တို့မရဏတောင်လှန့်ကူရရနေအသက်ဆုံးတသ္စာဖြူပြီးတော့ယူလာခဲ့တဲ့စရဏတဟိတာစေချန်းစေချန်းမှာစေချန်းစေ။ဒါဖြင့်အထေရစာရီဖျောက်သွားတာလေ။အချိန်ဆေးသွားပြီလေ။ကျုပ်တို့ဂရိပြုထားတဲ့ဂရိတသ္စာနဲ့အချိန်ကဆေးသွားပြီဆိုတော့ဒီထေရစာရီကိုဒီဘက်ကတက်ဆိုင်ရာပုံကူရီက ပြတဲ့တဲ့တော့သူ့လူလူပြောက်သွားတာပေါ့ဒါဖြင့်ဥပဝလီအောင်ခူးယူလာတဲ့ဂျေဘရက်ပိုက်ထင်းကရွှေဖြစ်တဲ့နေတွေသူ့လူလူကွဲပြောက်သွားတယ်လို့မျိုးပေါ့နော်ကွဲပြောက်သွားကြတဲ့နေကအတူတူပါပဲဒါပေမဲ့တူယူခဲ့တဲ့နေနဲ့ကျုပ်ယူခဲ့တဲ့နေကမတူဘူးကျောက်ကအများကျုပ်အတွက်အတုံးပြုတ်ဖို့တစ်ဆာပြုတ်ပြီးတော့ယူခဲ့တာဟုတ်ပါပြီလေဒီသေးချမ်းကုန်ရဖို့ကျွန်တော်တို့ဘယ်တော့တောင်ဒုက္ခခံနေရတယ်လေဒီလိုဒုက္ခခံနေရတာလောက်အပိုင်များနိုင်မလားမောင်ဒီမောင်ကဘာများအပိုင်လိုချင်နေလို့လဲလောကမှာဘာမှပိုင်လို့မရဘူးအေး ဘဝဈေးပိုင်းနာတစ်ခုပဲရှိတယ်။အဲ့ဒါကဘာတစ်ခုမှမပိုင်မှုဆိုရဲချက်ဖေးမှန်ပါတယ်။ကျွန်တော်စိတ်ဆန္ဒလောသွားလို့အခုလို့ပြောမိတာပါ။တထက်တလုံးကတိဘတ်ဖုန်ကြီးလင်းကဝိညာဉ်ကျွန်တော်စီကိုလာသွားသေးတယ်။လင်းကရဲ့ဝိညာဉ်ကမောင်နေမောင်စီကိုဘာရင်းမြတ်မှားသွားသေးလေ။မနနာတောင်ရဲ့ကျောက်ကူထဲမှာသုံးနှစ်ပြည့်အောင်လို့ကုအောင်ပြီးတရားကျင့်ရမယ်လို့တော့ပြောသွားတာပဲ။ဟန်ကြလိုက်လေ။ဒါဟာလေစီခုပြီးတော့နှစ်ပြည့်အောင်ပို့ပေးတာပဲ။ကိုတဘောနဲ့ကိုအဲ့လိုကုအောင်မှဆိုရင်တော့မှဖြစ်ချင်မှဖြစ်မှာ။ အခုလုံးမပြည့်မနေပြည်ထန့်ချားတဲ့အနေနဲ့ခူအောင်ကတော့ကို့အတွက်ပုကောင်းတာပေါမောင်ညီမောင်ရဲ့ဒီအတွက်ဥပန်ကောင်ကဝန်တာနေရေပေါ့လေဒါဝန်တာဆရာကိစ္စပဲဝန်မတာပဲရှိပါမလားအမှန်တော့ဒါဟာကို့အတွက်ဆုလက်ပေးရဲလို့ဆိုရမှာပဲအခုမောင်ရင့်စင်ကိုလင်ငါရဲ့ဝိညာဉ်ကိုပါရောက်လာတာပဲရိုးသားဖြူစင်မှုအတွက်ဆုလက်တစ်ခုခုလာပို့ေးတာမဟုတ်လားမှန်ပါတယ်ပျောက်ဆုံးသွားတဲ့မိမိရဲ့ပြည်စည်းတွင်တဲ့အတူရွှေနဲ့ပြုတ်လောက်တာရုပ်ပွားတော်တစ်စုပေးသွားတဲ့အကြောင်းကိုဥပန်ကောင်ကညီမောင်ကပြောပြလိုက်နေတော်တယ် မြမြပြီတော့တိတ်တိတ်တကူရှိတဲ့ပုံကိုကြီးဟာရုံသားဖြူစင်ပြီးတော့ကိုကြံတရကောင်းမွန်တဲ့သူတွေကိုချစ်ခင်တဲ့တတ်တယ်လို့ကိုကြီးဆောက်ရှောက်မှုတွေလည်းပေးလေရှိရလေချက်ကတော့မောင်ညွတ်တော့ဝမ်းတာမိတယ်ဒါထက်အဘတိဗတ်သွားမှာဆိုတော့ဘာလို့အုံးမလဲမလို့တော့ပါဘူးဒါဖြင့်ဟိုမှာသုံးနှစ်ကြာအောင်နေမှာပေါ့ဒါထက်ပူကြဖို့ပဲရှိတယ်အဘရှိနေတဲ့အချိန်ကာလအတွင်းမှာကျွန်တော်မရဏတောင်တစ်ခေါက်လာခဲ့ပါအောင်မယ်ဘာကြောင့်ခရီးထည်ပေးနေရတာလဲရောက်လာပြတော့မှပဲတွေ့ကြရင်ပုံမကောင်းဘူးလား လောကမှာကိုပိုင်ဆိုင်တယ်ဆိုလို့တစက္ကန့်တောင်မှရှိတာမဟုတ်ဘူးမှန်ပါ रे မောင်นี่မချက်ကိုတကယ်ခင်းနေဆိုရင်တခုပဲစူတောင်းပြီးဗာမရပါလိမ့်တခြားတော့မဟုတ်ပါဘူးဝကြွေးဆက်နေတဲ့ချိန်မှာပြီးအောင်ဆက်ခွင့်ရနိုင်ပါစေဆိုတဲ့စူတောင်းအဘရဲ့စူတောင်းပြပါစေအဲဒီနောက်ဥပန်ကောင်ကသဘောကျစွာနဲ့တစ်ချက်ပြုံးလိုက်ပြီးဏီမောင်ကိုနှုတ်ဆက်ကာလွှဲအိတ်ကြီးကိုတပါးပါလွှဲခြံဝန်းတွင်းမှာပြန်လဲထွက်ခွာသွားနေတော့တယ်ဏီမောင်ကတော့ခင်မင်လာတဲ့မိ쇠ကောင်တအုံးနဲ့နှိရှိလာများခွဲခါတော့မှလား အဲ့လိုဆိုရတဲ့အသိစိတ်ကြောင့်စိတ်ထဲမှာဝမ်းနည်းမိသလိုခံစားနေရတယ်။ဒုစေကမှုဥပံကံပြောသွားတဲ့ကဲဒုလောကလေမှာဝန်ကံနှချော်ခွင်းနေကဲဒုရပ်ပနောင်ဖွဲတတ်တဲ့ဒုက္ခရိယာနဲ့လွန်မြောက်ဖို့အတွက်ဝွချွေးရှိပြီဆိုရင်တော့ဆက်ရပြီးကံချွေးရှိရင်လဲခြင်ရတဲ့အတွက်အဲ့လိုဘဝအခြေအနေမလို့တနည်းတော့လေဖြေသောက်ရနိုင်မိလေတော့တယ်။ ဒီနေ့ရ ghostory world channel နေထုံလင်းတက်ဆက်ပေးခဲ့တာကတော့ဆ ਾਇ ရီတို့တရိတ်ဆက်ကအေးသားထားတဲ့ဝေကန္နာကြော်ကွဲဆိုတဲ့ဇိမ်ဝင်စားပွဲအပိုင်းနဲ့သစ်တိမ်မိုင်းကိုထုံလင်းတက်ဆက်ပေးခဲ့တာပါနောက်တစ်ခါမှလည်းပရိသတ်တွေဇိမ်ဝင်စားစီမဲ့အကြောင်းအရာတွေကိုဆက်လက်ထုံလင်းတက်ဆက်ပေးဖို့မှာဖြစ်လို့စောင့်မျှော်ကြည့်ရှုအားပေးချက်ခင်ကြပါအောင်လို့ပြောချင်နေတဲ့ဒီနေ့စိတ်ဆရာနေနှုတ်ဆက်လိုက်ပါတယ်နော်အခုလိုမျိုးကျမတို့ရဲ့ channel ကိုအဆက်ဆက်ချက်ခင်အားပေးကြည့်ရှုတဲ့အတွက်ကျေးဇူးတင်